Hello, alamai mingguan ya jangan lupa sih. Kau ini cuma jenis ikan aja nih. Di sana jawab sih. Di sana jawab lu dah ada buah bu. Masa jawab sih lu sudah mienda mian putar bivari sih. Cuma kalau mesuwi yang ni sih lu ni mubuari mah. Sechan amuri miasa ya sih. Ah, wingu lencang ni gu. Ya gu lencang lokan ni deh. Lencang dekuri ya kan ni mau penek. Apa makan ni? Tusa and osia kau lah. Ah, siwa nasi bu. Adue kunyi lembap ini deh. Apa nas kosnya tanah bivari. Jenis cuma solusian deh. Sechan abu lo jawab sechan ada. Tapi bau miasa gu. Mutu baby tado siapa dia lepik bivari. ใช่แต่เจ้าหนูมิสเรียกว่ามาอากูเชื่อมาเสียแค่มาบอกน้องไม่เชื่อหน้าเว็บแค่สายยานี่นะเว็บพี่ๆสีวายเอเจเด็บเช่นนี่นะเว็บพี่ๆกูวายเอาเมียมุกเป็นอะไรกูไม่เอาชีวิตกูสูรุ่งดีไซน์ก็ไม่สวยตัวเป๋ลูกเจ้าพี่อาศัยเช่นอารมณ์ไม่มีกล่าวว่าเข็นโซ่ไม่กล่าวว่าเช่นไม่ยุติไม่กล่าวว่าน้องเดี๋ยวมาวิ่งไม่กล่าวว่าเต้นไม่กล่าวว่าพี่ๆไม่กล่าวจะเจ้าหนี้ว่าเช่นอารมณ์ไม่มีกล่าวว่าลูกน้องอารมณ์ไม่กล่
ြန်ကောင်းမှာဖြစ်လို့เนาะတည်တည်ချာချာလေးကိုကတခါတလေမှာကိုက live ကိုကြည့်ရင်လည်းစိတ်ကပြန့်သွားတတ်တယ်ပေါ့เนาะစိတ်ကပြန့်သွားတဲ့အခါမှာကို့အနေနဲ့အရေးကြီးတဲ့အချက်တွေကိုမရလိုက်တာမျိုးတွေဖြစ်တတ်တယ်ဘာကြောင့်လဲတစ်ချက် lifetime ကသိတဲ့အတိုင်းပဲကိုကကိုဘက်ကယူရင်ယူတတ်တယ်လို့စိတ်ချမ်းသာပြီးတော့ကြွယ်ဝချမ်းသာစေတယ်เนาะဒါကြောင့်မလို့ကိုကတခါတလေမှာအတွေးတွေညှားနေတဲ့အခါမှာကိုရဲ့စိတ်ကလက်ရှိပြစ်ဆုံးပံမှာမရှိဘဲနဲ့အတွေးတွေကညှိုးနေတတ်တယ်နော်အတွေးတွေကတခြားကိုရောက်နေတတ်တယ်အဲ့ဒါဖြစ်တဲ့အတွက်ကိုယ့်ရဲ့ wall လေးထဲမှာ share တာပြီးကိုအားတဲ့အချိန်ကြလို့ရှိရင်ပြန်ပြီးတော့ထပ်ခါကြည့်အဲ့ဒါဆိုလို့ရှိရင်ကိုရဲ့စိတ်ကူးကိုရဲ့နှလုံးသားတွေကနေပြီးတော့ကိုကိုရွှေကြောတွေပေးပါလိမ့်မယ်လို့ဒီချေကတော့ပြောပြရစီရှင်းအောင်မြင်မှုပန်းနိုင်ကိုရောက်ရှိခြင်းပါတယ်တန်တာအေး okay အောင်မြင်မှုပန်းနိုင်ကိုရောက်ခြင်းပါတယ်ဆိုလို့ရှိရင်ဒီချေတို့ကတယောက်နဲ့တယောက်ကအောင်မြင်မှုပန်းတိုင်ကလုံးဝမတူနော်တယောက်နဲ့တယောက်ကအောင်မြင်မှုပန်းတိုင်ကလုံးဝမတူဘူးအဲ့တော့ကိုကဘယ်နေရာမှာအောင်မြင်ချင်တာလဲအဲ့ဒါကိုကိုကတိတိကျကျသိရတယ်နော်တိတိကျကျသိရတယ်ဒီခေတ်အဲ့တော့ဒီချေဒီဒီနေ့မှာဆိုလို့ရှိရင်တော့အားလုံးကိုမြေတရက်ခံဇာလေးတစ်ခုရှိပါတယ်အဲ့ဒါကဒီချေမျက်နှာလေးကနော်ပြုတ်ထွက်သွားတာဖြစ်တဲ့အတွက်ကွန်မန့်တွေကိုဒီချေအရင်ဖတ်နိုင်မှာမဟုတ်ပါဘူးလို့ပြောပြရစီနော်ဘာလို့ဆိုကွန်မန့်ဖတ်တဲ့အခါမှာဒီချေအားဆိုင်ရတယ်အားဆိုင်တဲ့အခါမှာအရင်အားဆိုင်လို့ရင်မူးသွားတယ်လို့မျိုးဖြစ်တယ်ပေါ့နော်အာမျက်မှန်မပါလို့နော်ဒီချေဒီနေ့ comment တွေအရင်မဖက်ဖက်ဖြစ်မှာမဟုတ်ပါဘူးသို့တော့ဒီချေအတက်နိုင်ဆုံးနဲ့အကောင်းဆုံးတင်လေးသွားမယ်လို့ဒီချေပြောပြရစီရှင်အားလုံးပဲမင်္ဂလာပါနေကောင်းချမ်းမှကြားရလားဒီချေကနေကောင်းချမ်းမှကြားရဲဆိုလို့ရှင်နေကောင်းချမ်းမှပါတယ်လို့ရေးပေးပါအောင်နော်အဲ့တော့ဒီချေကင်မရာကိုအရင်ကြည့်မှာမဟုတ်ပါဘူးလို့ကြိုတင်ပြောပြရစီနော်အာပြီးလို့ရှိရင်အာ Chris ဒီပေါ့နော်တင်တဲ့ဒီချေsorry ခဏလေးเนาะတချို့ကလာမေးကြတယ်ပေါ့เนาะ crystal ကိုဘယ်လိုပုံစံမျိုးလေးတွေစောင့်ရမလဲပေါ့เนาะဒါမျိုးလေးတွေလာမေးကြတယ် hello admin please my crystal is black side go over there if you can take it no it's not okay It's okay or not? Okay. Maybe on the shrine room. On the shrine room. Crystal လေးတွေရာလေးဘယ်ပုံစံလေးပဲဖြစ်ဖြစ်ရတယ်เนาะ Crystal လေးကပုံစံအမျိုးမျိုးလာလိမ့်မယ် Clear Quartz အကြည်ရောင်လေးသုံးပြီးပါဘယ်ပုံစံမျိုးမဆိုရတယ်เนาะရွှေလာငွေလာအိတ်အရောင်လေးကတကယ်ရွှေရောင်အဝါရောင်သို့မဟုတ်အစိမ့်ပေါ့နော်အစိမ့်ပုံမှာတောက်တောက်လေးအရောင်လေးနည်းနည်းလေးအပြာပက်လေးသို့မဟုတ်အစိမ့်ရင်းရည်လေးပဲသွားတဲ့အရောင်လေးကိုတစ်ချက်ကိုသုံးပေးမယ်အဖြူလေးကိုသုံးပေးမယ်ပြီးရင်တချို့ကကြတော့တချို့တို့ဒီပေါ့နော် USA တို့စင်ကာပူတို့ထိုင်ဝမ်တို့မလေးရှားတို့ထိုင်းတို့ UAE တို့မှာတချို့ကကြတော့နေတာတိတ်နေကြသေးဘူးပေါ့နော်နေတာတိတ်နေကြသေးတဲ့အခါမှာသူတို့အနေနဲ့ဖြင်းစားတယ်ရှာရခက်တာပေါ့နော်ဖြင်းစားရရှာဖြင်းစားရရှာခတ်တာပေါ့เนาะအဲ့လိုမျိုးဖြစ်တဲ့အခါမှာ I think this one is pink okay it's okay it's okay just leave it ဖြင်းစားရရှာခတ်တဲ့အခါမှာဒီချေလိုပဝါလေးတွေရှိရဆိုလို့ရှင်ပဝါလေးတွေကတန့်လဲအသက်ပေါ့เนาะဆိုလို့ရှင်ဒီချေလိုအဲ့လားလေးတွေကိုမညှက်ပြီးတော့ကက်ချင်းနဲ့ညှက်ပြီးတော့ချုပ်လိုက်လို့ရတယ်လို့เนาะအဲ့လိုမျိုးအဲ့လားလေးကိုပြောပြရစီအရေးကြီးတာကရွှေလာငွေလာအဲ့ရခရစ်စတယ်လေးရပေါ့နော်ခရစ်စတယ်ချိုက်တဲ့ပုံစံလေးရတယ်နော်ခ
crystal lady ဝယ်ပြီးကြပြီလား crystal ဝယ်ပြီးကြတဲ့လူတွေကဒီချက်ကိုဝယ်ပြီးပြီလို့ရေးပြီနော်ဘာလို့ဆို crystal အတင်းနဲ့အတွက်အရေးကြီးလို့ပါပြီးရွှေလောင်ငွေလာအေးလေးတွေကလည်းတင်းနဲ့အတွက်အရေးကြီးလို့ပါလို့55သိန်းဝင်ပါတယ်တဲ့အိဆောက်ထားတာအကျွေးချီသွားပါပြီတင်ချေ congratulations ပါဒီနေ့သိန်း3000ဝင်ပါတယ် congratulations ပါချေရတဲ့ဖုန်းကပျောက်သွားလို့တဲ့ဟယ်လိုအမင်တင် please I need a button password this one is the screen lock အဲ့လေးတွေရကြတော့เนาะအမှတီချေပုံလေးမှာလေ post တင်ထားတဲ့ပုံလေးမှာနာလေပို့ရှင်ထားတဲ့ပုံလေးမှာစိုက်ကလေးရေးပေးထားတယ်เนาะဆယ်လက်မနဲ့ရှစ်လက်မစိုက်လေးเนาะဆယ်လက်မနဲ့ရှစ်လက်မစိုက်လေးတလင်းချောက်ဘယ်မှာဝယ်လို့ရလဲတဲ့တလင်းချောက်ရောင်းတဲ့သူတွေဒီချက်ကို mention လေးအောက်မှာတစ်ချက်လောက်ပြောသွားပေးပါဖုန်းနံပါတ်လေးတွေရေးသွားပေးပါတလင်းချောက်ရောင်းတဲ့သူတွေเนาะတလင်းချောက်အစ်စ်ဆိုရင်ရပြီเนาะအဲ့တော့တလင်းချောက်အဖြူကလေဟိုရှိပြီးသားသူကဝယ်စရာမလိုပြီးရင်ဟိုနောက်တစ်ခုတလင်းချောက်ဝယ်တဲ့အခါမှာလေအရင်နေမဆက်ပါနဲ့လို့ဒီချက်ပြောပြရစီဘာလို့လဲဆိုတော့လေတချို့ကကြတော့လေဈေးအနည်းဆုံးကိုပဲရှာတယ်ပေါ့เนาะအဲ့ဈေးအနည်းဆုံးကိုရှာတယ်ဆိုတဲ့နေရာမှာဟိုဘလိုမျိုးပြောချင်တာလဲဆိုဈေးအကြီးတွေဝယ်ဖို့လဲတိကျပြောချင်တာမဟုတ်ကွာအမမှာ1000တန်လောက်ရှိလား1000ခွဲတန်လောက်ရှိလားသူက crystal လေးတွေမှာကြတော့ထူချားတဲ့အရန်ဆွဲအစမ်းတက်တင်လေးတွေရှိရပါတော့တိကျတင်တန်းထဲမှာဒီတစ်ခေါက်တင်တန်းထဲမှာတိချာလေးတင်ပေးမယ်ပေါ့နော်အဲ့တော့ကိုကပေါ့နော်အရာဝတ္ထုတစ်ခုကိုတိကျလို့ဆိုရင်ပြောပြမယ်နော်တိကျလို့ကကြတော့ဒီဈေးဆိုတာထက်ပေါ့နော်ပစ္စည်းကောင်းကိုကြိုက်ပစ္စည်းကောင်းကိုပစ္စည်းကောင်းကိုကြိုက်တာမျိုးဖြစ်ဖြစ်စီအဲ့ဒါအရင်အရေးကြီးရဲ့တိလားအာဒီ crystal ladies crystal lady ကိုရှိမှရှိလို့ရှင်တခြားယတနာတွေပါကိုစီကိုအများကြီးထက်လာတယ်เนาะထက်လာတယ်အဲ့တော့ crystal lady ကိုပေါ့เนาะကိုကစိတ်ထဲမှာပေါ့เนาะပစ္စံကုန်ပါဆိုတဲ့စိတ်နဲ့လေဈေးအပေါ်ဆုံးလေးကိုပဲပြပေးပါအဲ့လိုမပြဘူးပြီးရောင်းတဲ့သူတွေကလည်းလေမဝယ်ကိုစီကမဝယ်မှာဆိုလို့ဆိုပြီးတော့ crystal lady ကိုတခြားတော့မရောင်းတော့တခြားတို့ page ကလုံးဝမရောင်းဘူးကိုကြိုက်တဲ့ page မှာသွားဝယ်เนาะအတူချာဘယ် page ဝယ်ပါလို့လဲ recommend မပေးပါဘူးလို့ပြောလို့ဆိုတော့အာเนาะဒီချက်ဟိုအားလုံးသူ့ရဲ့ကန်ဆက်တဲ့သူနဲ့သူဖတာသူဝယ်ပါစီပေါ့เนาะအကြောင်း crystal lady တွေကိုဝယ်တဲ့အခါမှာအ crystal lady တွေကိုရောင်းတဲ့အခါမှာလေကိုကပေါ့เนาะဘယ်လိုမျိုးတွေလုပ်လဲဆိုလို့ရှိရင်အာကျမမအသေးဆုံးလေးရှိရဲ့ဟိုအသေးတန်အနည်းဆုံးပေါ့เนาะ customer မဝယ်မှာဆိုလို့ဆိုပြီးတော့ကိုကဟိုအနည်းဆုံးကိုပဲပြပေးတယ်ဈေးအပေါ်ဆုံးကိုပဲပြပေးတယ်အဲ့လိုမပြဘူးဒီချက်တို့က customer ကိုပစ္စည်းပြတဲ့နေရာမှာအကောင်ဆုံးမျိုးကိုပဲပြပေးရတယ်ကို customer ပစ္စည်းကောင်းရပါစေဆိုတဲ့စိတ်နဲ့ပြပေးရတယ်အဲ့တော့အဲ့မှာ customer ကလည်းသူကလည်းကိုဝယ်လို့ရှိရင်လည်းပစ္စည်းကောင်းကောင်းလေးပဲဝယ်မယ်ဆိုတဲ့စိတ်နဲ့သွားတဲ့အခါမှာသူ့ရဲ့ energy အလျောက်เนาะသူ့ရဲ့ energy အလျောက်အဲ့ crystal ဝယ်ဖို့ပတ်စံကလည်းရောက်လာတယ်အဲ့လိုမှမဟုတ်လို့ရှိရင်ဝယ်နေတဲ့နေရာမှာတစ်ချက်တွေ့နေရတာက many block တွေတွေ့နေရတယ်ပေါ့နော်ဘယ်လိုမျိုးလဲဆိုတော့အဲ1000တန်လေးရှိလား1000ခွဲတန်လေးရှိလားအဲ့လိုမဟုတ်ဘူးကွာအဲ့လိုမဟုတ်ဘူးချစ်တဲ့စိတ်နဲ့မြန်လို့တဲ့စိတ်နဲ့ဒါလေးကိုတန်ဖိုးထားတဲ့စိတ်နဲ့ဝယ်ရမှာဖြစ်တဲ့အတွက်ကြိုက်တဲ့သူတို့ကြိုက်တဲ့ဟာကိုပြခိုင်းလိုက်ပြခိုင်းလိုက်ပြီးလို့ရှိရင်အဲ့ဒီအထဲမှာမှကိုရင် crystal ရဲ့သဘောတရားကလေးပိုင်ရှင်မှန်လို့ရှိရင်ကိုရင်ထဲမှာတွေးလိုက်ပြီးဆိုတာနဲ့အဲသူက connection မိတယ်အဲ့လိုမျိုးဒီလိုကားပဲဖြစ်ဖြစ်အိမ်ပဲဖြစ်ဖြစ်မြေပဲဖြစ်ဖြစ်သူတို့မှာ original ပိုင်ရှင်တွေရှိပြီးသားအလုပ်ပဲဖြစ်ဖြစ်ပေါ့နော် original ပိုင်ရှင်ဆိုတာဘာလဲဆိုတော့ original ပိုင်ရှင်ဆိုတာကကွာဒီပစ္စည်းကကို့အတွက်ပဲဖြစ်ထားပြီးသားအဲအဲ့လိုမျိုးပေါ့နော်အဲဒီပစ္စည်း DHG D ရဲ့အဆောက်အုံ D ရဲ့ကား D ရဲ့မြေ D ရဲ့ crystal ကကို့အတွက်ကို तू ကပေါ်လာရတာနော်ကို့အတွက်ကိုပေါ်လာရတယ်ဆိုရင် तू ကစွမ်းအားရှိပြီးသားအဲ့ဒါတွေကထူကြတယ်ပေါ့နော်တချို့အရာတွေကကြတော့တီတိုင်းပြောလို့မရဘူး
ဒီချက်ကမိနိုင်လောက်တဲ့ skill ကိုပဲပြောလို့ရတယ်နားလည်လွယ်နိုင်လောက်တဲ့ skill ကိုပြောပဲအဲ့လောက်ပဲပြောလို့ရတယ်နော်အနီးကပ်တွေတက်လာတဲ့အခါမှာ VIP တွေတက်လာတဲ့အခါမှာ teacher နဲ့နီးနီးကပ်ကပ်ပေါ့နော်အနေကြတာများလာတဲ့အခါသဘောပေါက်သွားလိမ့်မယ်နော်အဲ့တော့အရင်ကြီးတော့မရှင်းပြချင်ဘူးသို့တော့ crystal ဝယ်တဲ့အခါမှာဈေးအပေါ်ဆုံးကိုပဲဝယ်မယ်ဆိုတဲ့စိတ်ကိုမထားပါနဲ့အမကြီးပြပေးပါအကြီးအသေးပေါ့နော် site ဘလိုမျိုးလေးတွေရှိလဲဆိုပြီးတော့ကိုယ်စိတ်ထဲမှာကိုလိုချင်တဲ့ဟာကိုမြန်နိုးတဲ့ဟာကိုလှတဲ့ဟာဝယ်ပါလို့တချာပြောပါရစေအော်တချာကို beige ကကောင်းတယ်လို့လာမမေးပါနဲ့ကိုနဲ့ဘလိုပြောမလဲအဲကန်ဆတ်တဲ့ page ကနေဝယ်ပါနော်ကို့အတွက် crystal ကအုံသူ့ကိုကိုကပိုင်ဆိုင်ရမယ်ဆိုတဲ့အရာကရှိထားပြီးသားဖြစ်တဲ့အတွက်ကို့အတွက်သူကစောင့်နေလိမ့်မယ်နော်ရှိပြီးသားဆိုရင်မဝယ်လို့ရတယ် okay ဘယ် site ဖြစ်ဖြစ်ဘယ်ပုံစံဖြစ်ဖြစ်လုံးဝရတယ်လုံးဝတချို့ page ကလုံးဝမရောမှပြောမယ်ပြီးရင်ရှုပ်အိတ်လေးတွေကတချို့ page မှာတင်ပေးထားတယ်เนาะအဝါရောင်ရွှေရောင်ပြီးအစိမ့်ကိုမှအစိမ့်ကိုမပြောညွန့်ရောင်ဖြစ်ဖြစ်မဟုတ်ဘူးအဲနည်းနည်းအပြာလေးဘက်သွားနေတဲ့အတောက်တောက်ရောင်အစိမ့်အဲ့ဒါဆိုရင်လက်ဒီဒီနှစ်က lucky color လေးခေါ်တယ်เนาะအဝါရောင်ရဲ့ရှည်ရောင်တို့အဝါရောင်တို့ပြီးအဖြူရောင်ပေါ့နော်ပြီးလို့ရှိရင်အဲ့လိုစိမ့်အစိမ့်ကိုမှတောက်တောက်လေးနော်အဲနည်းနည်းမှိုင်းတာဖက်သွားတဲ့ဟာပေါ့နော်အဲ့ဒါလေးကိုရွေးပြီးတော့တေချာလေးချုပ်ပါဆက်နဲ့လည်းချုပ်လို့ရတယ်လက်နဲ့လည်းချုပ်လို့ရတယ်တကယ်လို့ကိုကမချုပ်တတ်ဘူးဆိုလို့ရှိရင်ချုပ်တတ်တဲ့သူတယောက်ယောက်ရှိမှအပ်ပါဖြစ်တယ်လို့ရောင်းတယ်မလာဘဲနဲ့ဈေးပေါ်ဈေးသက်သာပြီးရောဆိုပြီးတော့မဝယ်ပါနဲ့အဲ့မှာတစ်ချက်ချုပ်ရမယ့် site ကိုပြောထားပေးပါတယ်အိတ်ဟောင်းရှိပြီးသားသူတွေကအဲ့ဒီအိတ်ကအဆင်ပြေနေတယ်ကြိုက်တယ်ဆိုလို့ရှိရင်ဆက်နောက်ထပ်အစ်စ်ချုပ်เสียမလို့ပါဘူးโอเคเนาะဒီချက်တေးချာလေးပြောပေးတယ်အဲ့ဒီပစ္စည်းနှစ်မျိုးကတော့နောက်လအတွက်ပေါ့เนาะမရှိမဖြစ်အရာလေးဖြစ်ပါတယ်เนาะတင်တဲ့အတွက် open the door to abundance အတွက်မရှိမဖြစ်အရာလေးဖြစ်ပါတယ်အဲ့ဒါလေးတော့ဒီချက်ဘက်ကိုလုပ်ကိုယ့်ဘက်ကเนาะတေးချာလေးလုပ်ပေးပါเนาะဟိုဈေးမမေးပါဘူးဒီချက်အဲ့လိုမဟုတ်ပါစိုးမှာဈေးမေးလို့ရတယ်เนาะဈေးမေးလို့ရတယ်ဒီချက်ပြောချင်တာကသူတို့ရောင်းတဲ့သူကလည်းဝယ်တဲ့သူမဝယ်မှာဆိုလို့ဆိုပြီးတော့အသေးလေးတွေပစ္စည်းညောင်းတော့လေးတွေပြသေးတယ်။ဝယ်တဲ့သူဘက်ကလည်းကိုပစ္စံပုံမှာဆိုလို့ဆိုပြီးတော့အကျမကိုဟိုပေါ့နော်ခေါင်းမှာကတ်ထားတဲ့မဟုတ်ဘူးမဟုတ်ဘူးအဲခေါင်းမှာကတ်ထားတဲ့အစိမ်းရောင်လေးကနော်ဖုန်းတစ်ခုနဲ့တစ်ခုနဲ့ကာလာမတူဘူးသီလားအဲကြောင့်မလို့နော်ဖုန်းတစ်ခုနဲ့တစ်ခုကထွက်နေတဲ့ကာလာမတူဘူးအဲ့ဒါလေးသတိထားစေချင်တယ်။ဒါကငပြောညွန့်ရောင်ဒါကအပြာနုရောင်ဒီချက် page မှာတင်ထားရတယ် page တဲ့ကိုဝင်ကြည့်လိုက်เนาะအညာမီရှားတောင်းလက်ပတ်ချက်စီကြိုက်ထူကနေကြည့်နေပါရတယ်အဲတလင်းကြောက်ဝယ်ချင်ပါရတယ် okay အမှတလင်းကြောက်လေးတွေရောင်းပေးလိုက်เนาะနေမှာမဝယ်လို့မရသေးပါဘူးဒီချက်ချင်းရန်ကုန်ကိုမှတ်ထားပါရတယ်ထိုင်းရလူတွေက LZAD Lazada online shopping နဲ့အမှရတယ်တဲ့နော် USA Singapore Taiwan ဒီမှာတက်မဲ့လူတွေထဲမှာနိုင်ငံခြားသူတွေပါတယ်နော်အဲ့တော့အဲ့ဒါပါတာဖြစ်တဲ့အတွက်ကိုကလေဟိုစူးစမ်းပြီးတော့ချုပ်ပါနော်ဟိုအချီအတော့ဝယ်လို့ရမယ်လို့ထင်ပါတယ်တကယ်လို့ပိတ်ဆာလေးကဝယ်ဖို့အခက်အခဲရှိရဆိုကိုမှာတပတ်ကလေးတွေရှိလားအင်ဂျင်အသက်ကလေးတွေရှိလားအဲ့လေးဖြတ်ချုပ်လိုက်လို့ရပါတယ်လို့နော်လည်းနဲ့ချုပ်လို့ရတယ်ဆက်နဲ့ချုပ်လို့ရတယ်เนาะရှိပြီးသားသူကဝယ်စရာမလိုပါဘူးเนาะအရင်တင်းနှန်းကဝယ်ထားတာရှိရဲ့ဒီကျဲ yes အဆိုရတယ်เนาะ okay ဒါဆိုလို့ရှိရင်ဝယ်ထားတဲ့သူတွေကမနက်ဖန် crystal လေးတွေကိုရေဖန်ခွက်ဖန်ခွက်အကြည့်လေးသိလားဒီချက်ပြောပြဒါမျိုးเนาะဒါမျိုးဖန်ခွက်ဒါမျိုးအခြေလေးထဲမှာလေရေဟိုဒါမျိုးအခြေဆိုပုံစံမတူလဲရရနော်အဲ့လိုမျိုးအခြေလေးမှာ crystal လေးတွေကိုစိမ့်ထားပြီး9ရက်နော်9ရက်လေးစိမ့်ထားပြီးရေတန့်အထက်နော်ရေတန့် powerful ကအေးလေးသုံးလို့ရလားတကယ် yes သုံးလို့ရတယ်အိတ်ကလေးတွေကကောင်းသေးတယ်လှသေးတယ်ကိုနှက်သက်သေးတယ်ဆိုသုံးလို့ရတယ်ဒါပေမဲ့ကိုယ်စိတ်ထဲမှာဟောင်းသွားရင်မကြိုက်ဘူးဆိုလို့ရှိရင်ပြောင်းချုပ်
โอเคถ้าสมมุติเห็นตีตาพี่เนาะอ่ะส่วนที่จะทีนี้ญามาสมมุติเห็นเนาะกูเยบัวมาสิอีๆชั้นๆเนี่ยเนาะไถ่ซ้องยောက်တဲ့အောင်မြင်မှုတွေရရှိစေဖို့အတွက်ဒီချက်လိုအပ်တဲ့အချက်တွေကတော့အများရှိရပါတော့เนาะဘယ်ပညာဘယ်နေရာပြန်มาမဆိုဒီချက်တို့ကတာမန်ပုံကိုမဟုတ်ဘဲနဲ့ထိတ်ဆုံးရောက်လာတဲ့ပုံကိုတရားဖြစ်ဖို့အတွက်ပေါ့နော်အဲ့တော့ဖြစ်ဖို့အတွက်ဆိုအောင်မြင်ခြင်းလဲဆိုလို့ရှိရင်လေ့ကျင့်ရတဲ့အရာတွေလေ့လာရတဲ့အရာတွေကိုမှတက်တင်တက်အပ်တဲ့ပညာတွေတော့အများကြီးရှိတယ်ဆိုတာကိုအဲ့ဒါလေးတစ်ချက်တော့မမေးနဲ့ဒါပေမဲ့ဒီနေ့မှာတော့ဒီချက်ကကိုယ့်ရဲ့ဘဝမှာစိတ်အီးအီးချမ်းနဲ့ထိတ်ဆုံးရောက်တဲ့အထဲမှာမှလိုအပ်တဲ့အချက်နှစ်ချက်အရေးကြီးတဲ့အချက်နှစ်ချက်ကိုသင်ကြားပေးမှာဖြစ်ပါတယ်အဲ့တော့ကိုက ready ဖြစ်ပြီဆိုရင်အဲဒီချက်ကို ready ပါဆိုပြီးတော့ရိုက်လာပြီးပါပြီးလို့ရှိရင်ဒီ post ကအရေးကြီးတာဖြစ်တဲ့အတွက်ကိုက share ထားမယ်ပြီးရင်ထပ်ခါထပ်ခါကြည့်မယ်ထပ်ခါထပ်ခါကြည့်ရတဲ့အခါမှာဘာဖြစ်စီလဲဆိုကိုကမှညံနေပွင့်စီတယ်ကိုရဲ့နှလုံးသားတွေကနေကိုရဲ့ဥနောက်ထဲကနေရွှေကြောတွေထွက်စီတယ်အဲ့တော့ဘာလို့ပြောတာလဲဒီချက်ဆိုစီးပွားဥစ္စာလက်လာပါတရှိန်တိုးတိုးဖို့အတွက်အကြောင်းနေဖန်လာလိမ့်မယ်โอเคเนาะだじゃあပြီးရောက်ခုကတကယ်ပြောစကားပြောတဲ့အချိန်မှာကိုက comment လေးတွေမှတ်ပေးတယ်အဲမော်နော် post လေးတွေကို share ပေးတယ်အဲဒီစာလေးတွေကို like ဖတ်တယ်ဆိုတာကဒီချက်တို့ကအဲ့ဒါ energy ချင်းချိတ်ဆက်ထားတာလို့ခေါ်တယ်အဲ့တော့ဟိုပေါ့နော်ဟိုတယောက်နဲ့တယောက်ဓာတ်ကူးတယ်ပေါ့နော်အဲဒီချက်တို့ကကံကောင်းတဲ့သူနဲ့နေပါများလို့ရှင်ကောင်းတဲ့အမှုတွေလည်းပြုမိတယ်အဲ့တော့ကိုယ့်ရဲ့ကံတွေကလည်းအရင်ကောင်းလာတယ်ဒါမှမဟုတ်လို့ရှင်ကိုကအမြဲတမ်းဆဲဆိုတတ်တဲ့သူအမြဲတမ်းညှဉ်းညူတဲ့သူအမြဲတမ်းအပြစ်တင်တဲ့သူတွေနဲ့ပဲကိုကတစ်ချိန်လုံးပေါင်းနေပေါင်းနေပေါ့နော်အဲ့လိုဆိုလို့ရှင်ကိုယ့်ရဲ့ကံတွေကလည်းဆိုးလာတတ်တယ်နော်ထိုင်ကနေကြည့်နေပါလေတကယ်ဝင်းထေသင်ချာလေးကြည့်စေချင်တယ်เนาะအာကိုကထိုင်မှာထိုင်မှာနေတယ်ဆိုလို့ရှင်အများအပြင်းတော့သူများအလုတ်တမားလို့ရတာကွယ်ဟုတ်တယ်เนาะအများအပြင်းတော့သူများအလုတ်တမားလို့ရတာကွယ်အဲ့ဒါဖြစ်တဲ့အတွက်တချို့ကဒီသူများပြင်းမင်းတယ်เนาะနိုင်ငံเจ้าမှာလုတ်တဲ့အခါမှာတချို့ကကုန်ကြစည်းတွေကုန်ကြစည်းတွေကစားတောက်တဲ့အစားအသောက်အတွက်ကုန်ကြစည်းတွေပြီးရင်အဝတ်အစားအတွက်ကုန်ကြတဲ့ကုန်ကြစည်းတွေပြီးရင်တချို့အခန်းငှားရတဲ့စည်းတွေကအာနော်ကိုနိုင်ခံတဲ့ပိုးပြီးတော့ဈေးကြီးရယ်ဟုတ်တယ်မလားဒီချေပြောတာနော်ကိုနိုင်ခံတဲ့ပိုးပြီးတော့ဈေးကြီးတဲ့ Hello excuse me ကိုနိုင်ခံတဲ့ပိုးပြီးတော့ဈေးကြီးရယ် This one is almost going ဒီချေနိုင်ငံခြားပြည်များထွက်ရအောင်ဘာတွေမဟုတ်လုပ်ရမှာလဲဒီချေ369 method ကိုလောက်ရမယ် passport ready ရှိလားဘာသာစကားကျွမ်းကျင်လားကိုကအတတ်ပညာတစ်ခုခုရှိလားအဲ့ဒါတွေရှိတယ် okay ဒီချိန် ready ဖြစ်နေတယ်သို့တော့အခက်အခဲတစ်ခုခုကြောင့်နှောင့်နှေးကြံ့ကြာနေတယ်ဆိုလို့ရှိရင် 369 method ကိုလောက်ပါအကယ်၍လိုအပ်တယ်ရှိတယ်ဆိုလို့ရှိရင်လို့ရှင် now not အလုပ်အတွက် join မှုအတွက်အခက်အခဲတွေလိုအပ်နေတဲ့သူတွေရှိရဲဆိုလို့ရှိရင် now လပြန်နှန်းနေမှာဒီချိန် notအချိန်ပိုလေးနဲ့အဲနော်တင်ပေးသွားမယ်โอเคနော်အဓိကတော့ဒီချက်ကတော့ကိုပိုင်စီးပွားရေးကိုပဲပို့ပြီးတော့လှုပ်စေချင်တာပေါ့နော်ကိုပိုင်စီးပွားရေးအဲ့တော့ကိုကအခုလက်ရှိမှာဝန်ထမ်းဖြစ်နေရရယ်လဲနောက်တစ်ချိန်မှာကိုကကိုပိုင်စီးပွားရေးတွေလုပ်မှာလေအဲ့တော့ဒီချက် live တွေကိုမြင်များကြည့်ထားโอเคသူများနိုင်ငံမှာဒီချက်တို့ကအလုံးလုံးတယ်ဆိုလို့ရှိရင်လဲအာဘယ်နိုင်ငံမှာပဲဖြစ်ဖြစ်ဒီချက်တို့ကဟိုပတ်စံထောနေမှာအဆင်ပြေတာကွာဟုတ်တယ်မလားပတ်စံထောနေမှာအဆင်ပြေတာနှုံးမောလို့ရှိရင်နိုင်ငံเจ้าမှာဆိုပို့ဆိုးတယ်ဒီချက်တို့ကရှာလို့ရတဲ့ပတ်စံကဟိုအခန်းကနေပေးရတယ်ဆိုလို့ရှိရင်ဥပမာမြန်မာနိုင်ငံမှာဆိုလို့ရှိရင်အခန်းအကျယ်ကြီးတစ်ခုကိုတိုက်ခန်းတစ်ခန်းအကျယ်ကြီးတစ်ခုကိုဒီချက်တို့က2သိန်းနဲ့ရတယ်3သိန်းနဲ့ရတယ်ဒါပေမဲ့နိုင်ငံเจ้าမှာကြတော့အခန်းလေးကိုတစ်ယောက်စာ2ယောက်စာအတွက်အခန်းလေးချင်းချင်းလေးเนาะဒီနားမှာပဲနေဒီနားမှာပဲစားเนาะအဲ့လိုမျိုးအခန်းချင်းချင်းလေးကိုအိတ်ဆရာနေရာလေးနဲ့စားဖို့နေရာလေးလောက်ပဲရအခန်းချင်းချင်းလေးကို9သိန်း6သိန်းလောက်ပေးရတာတချို့နိုင်ငံတွေဆိုလို့ရှိရင်10သိန်းလောက်ပေးရတာဟုတ်တယ်မလား10သိန်းလောက်ပေးရအဲ့နိုင်ငံခြားမှာနေတာကလစာကတော့ကိုယ်နိုင်ငံထက်တော့ကောင်းတယ်သို့တော့ဟိုအခန်းကလည်းကိုယ်နိုင်ငံထက်အများကြီးပို့ပေးရတယ်စားတော့ဆရာဆိုလို့ရှိရင်ကိုယ်နိုင်ငံထက်အများကြီးပို့ပေးရတယ်နော်အများကြီးပို့ပေးရတယ်အဲပြီးလို့ရှိလို့ရှင်အဝယ်စားတွေရမှာအစားဝယ်တယ်ဆိုလို့ရှင်လဲပို့ပြီးတော့ဈေးကြီးအဲ့တော့ဘယ်နိုင်ငံမှာဘယ်နေနေကိုကအဲနောက်ထပ်စီးပွားရေးတစ်ခုလုပ်တတ်တယ်စီးပွားရေးအမြင်ရှိတယ်ဆိုလို့ရှင်ကိုကရှေ့ဆုံးမှာအမြင်ရောက်တယ်အမြင်ရောက်တယ်ဆိုတာကပို့ပြီးတော့ပျော်ရွှင်ရတယ်ပို့ပြီးတော့ပတ်စံနေရတယ်
အဲ့လိုမျိုးเนาะ okay 369 method ကဘယ်လိုလဲတဲ့369 method ကလွယ်လွယ်လေး3ကကြတော့ကိုကအဲ့ဒီနိုင်ငံမှာရောက်နေပြီเนาะကိုကအဲ့ဒီနိုင်ငံမှာရောက်နေပြီအဲ့ဒီအလုပ်ကိုရနေပြီ okay เนาะတခြားလေးမှာเนาะ369ကအရန်လွယ်တယ်၃ချောင်းချိုင်မှာစာအုပ်ကလေးတအုပ်ယူလိုက်เนาะဒီချက် journaling ဒီချက်ရဲ့ဒီချက်ရဲ့သင်ပေးတဲ့ပညာတွေကိုသင်ယူဖို့အတွက်ကိုကစာအုပ်ကလေးတအုပ်နဲ့ဘောပင်လေးတစ်ခုအမြဲတမ်းစောင့်ထားအဲ့စာအုပ်ကလေးထဲမှာเนาะဒီနေ့ဒိတ်ကိုတက်ပြီးလို့ရှိရင်ဒီနေ့ဒိတ်ကိုရေးမဲ့ဒိတ်ကိုတက်လိုက်ပေါ့เนาะပြီးရင်ပထမ3ချောင်းမှာကကိုကအဲ့နိုင်ငံမှာရောက်နေပြီကြောင်းတက်တယ်ဆိုလဲအဲ့နိုင်ငံမှာကြောင်းတက်နေပြီဆိုတဲ့ဟာကို3ချောင်းချရေးကြိုက်တဲ့ပုံစံနဲ့ချရေးနောက်ထပ်6ချောင်းကကြတော့ဘယ်လိုလုပ်ရမှာလဲဆိုလို့ရှိရင်ကိုကအဲ့ဒီမှာဟိုအလုပ်တွေလုပ်နေရတဲ့အတွက်ဘယ်လိုမျိုးပျော်ရွှင်နေလဲဆိုတဲ့ဟာလေးကိုချရေးရတယ်နောက်ထပ်6ချောင်းကကြတော့အဲ့လိုမျိုးအရာရရှိတာဖြစ်တဲ့အတွက်နော်ယေရှုတင်ပါတယ်ကိုကိုကိုပဲယေရှုတင်တယ်တစ်ချက်ကိုပဲယေရှုတင်တယ် universe ကိုပဲယေရှုတင်တယ်မိသားစုကိုပဲယေရှုတင်တယ်ကိုယ်ရင်ထဲမှာကိုယေရှုတင်ခြင်းတဲ့အရာကိုကိုချောင်းကိုချရရတယ်နော်အဲ့ဒါလေးကိုလေးလေးနက်နက်လေးလုပ်ပြရအဲ့တော့တစ်ချက်ဘယ်နှချိန်လောက်ကမလဲဘယ်နေ့လောက်ကမလဲဆိုတာထက်ပေါ့နော်သူကတခါလုပ်လည်းရတယ်အဆင်ပြေသလိုပေါ့နော်ကိုကြိုက်သလိုနဲ့လုပ်လို့ရတယ်ကိုကြိုက်တဲ့အချိန်လုပ်လို့ရတယ်အရန်လွယ်တယ်လုပ်ကြည့်လိုက်နော်လုပ်ကြည့်လိုက်အခုလောလောဆယ်တီချယ်တို့ခရစ်စတယ်လေးတွေကိုမနက်ဖြန်ဆက်ပြီးတော့ဝယ်ထားပြီးတဲ့သူတွေကရေဖန်ခွက်အကြီးလေးထဲမှာ9ရက်လောက်စိမ့်ပြီးထားပါတီချယ်ဟုတ်ကဲ့နော်အဲ့တော့ဘယ်နိုင်ငံမှာပဲနေနေဒီမှာဆိုလို့ရှိရင်နိုင်ငံခြားကဝင်ကြီးနေတဲ့သူတွေရှိရဲ့ဘယ်နိုင်ငံမှာပဲဖြစ်ဖြစ်ကိုယ့်ရဲ့ဝင်ငွေကများနေမှာအဆင်ပြေတာလေတီချယ်ကဟုတ်မဟုတ်အဲ့တော့ကိုယ့်ရဲ့ဝင်ငွေတွေများနေတာကဝင်ငွေ equal to ကိုယ့်ရဲ့အသိပညာနဲ့ညီမျှတယ်ဟုတ်တယ်မလားအသိပညာအတတ်ပညာ equal to ဝင်ငွေပဲဝင်ဝင်ပဲအဲ့တော့သူများတွေ application လေးတစ်ခုထောင်ထားရုံနဲ့ပတ်စံတွေအများကြီးရတယ်အခုဆိုလို့ရှိရင် application ကလေးတွေကလေးတွေအတွက်ကလေးတွေ medicine ဦး369 method ကတနေ့ဘယ်နှချိန်လဲကြိုက်တလောက်တစ်ချိန်လောက်လုပ်ရင် okay တယ်เนาะဒီချက်ပြောမယ်เนาะအဲ့တော့အခုဆိုလို့ရှိရင်ကလေးလေးတွေတောင်မှဒီချက်တို့က application လုပ်နေတွေကိုသူတို့တွေသင်နေကြပြီပေါ့เนาะအဲ okay အဲ့တော့ application လေးတစ်ခုလုတ်တက်ရုံနဲ့ကိုတနေ့ကိုငွေပေါင်းသိန်းကိုတောင်းထောင်တောင်းချီဝင်တယ်เนาะအဲ့တီချာတို့နိုင်ငံမှာဆိုလို့ရှိရင်အများရှိပါတယ်เนาะ Grab တွေရှိရဲ့ Foodpanda တွေရှိရဲ့အဲတခြား application တွေအများကြီးရှိရဲ့ကွာကိုဖုန်းထဲမှာကိုဘာ software တွေတွင်းထားလဲเนาะဘာတွေချိန်ထားလဲတစ်ချက်ကြည့်လိုက်ကိုဖုန်းဝင်တဲ့ကိုဖုန်းထဲမှာဘယ်လိုမျိုး application တွေကိုကို software တွေကို down ထားလဲဆိုတာတစ်ချက်ကြည့်လိုက် okay เนาะတစ်ချက်ကြည့်လိုက်အဲ့တော့အဲ့လိုမျိုးတီထွင်ထားတဲ့သူတွေကဘာတွေလဲဆိုပတ်စံတွေကပတ်စံတွေကထိုင်နေရင်းနဲ့ကိုရနေတာဟုတ်တယ်မလားပတ်စံတွေကထိုင်နေရင်းနဲ့ကိုရနေတာအများကြီးရနေတာအဲ့ဒါကဘာလဲဆိုပညာလေသူတို့ဒီ level ဒီနေရာရောက်ဖို့အတွက်သူတို့ပညာတွေအများကြီးမသင်ခဲ့ရဘူးလားဟုတ်တယ်မလားအဲ့ဆိုကိုကနိုင်ငံခြားမှာဆိုလဲကြည့်လိုက်တချို့ကရုံးမှာပဲအလုပ်လုပ်တယ်တစ်လောက်သိန်း100တစ်လောက်သိန်း200ရတယ်ကိုကပင်ပင်မမတ်လုပ်နေရတယ်တစ်လောက်100သိန်းပဲကိုမနှဲရှာနေရတယ်15သိန်းပဲကိုမနှဲရှာနေရတယ်ဆိုတာကကိုကကဲမကောင်းတာမဟုတ်ဘူးကဲမကောင်းတာမဟုတ်ဘူးတလအင်ခန်းကိုများတစ်ထက်များအောင်ပညာတွေသင်ယူဖို့အတွက်ကိုကမသိတာသို့မဟုတ်မေ့နေခဲ့တာဒါမှမဟုတ်ရင်မေ့သွားတာပညာလေโอเคကျောင်းကိုသွားတက်မှာပညာမဟုတ်ဘူးเนาะပညာလို့ပြောလိုက်တာ ਨੇ တချို့ကထင်တာက10တန်းအောင်ဒါတက္ကသိုလ်ဘွဲရတာနိုင်ငံခြားမှာကျောင်းတက်တာနော်အဲ BA ပြီးတာ BSc ပြီးတာ MSc ပြီးတာ PhD ပြီးတာဒါကိုပြင်းမြင်ကြတယ်အဲ့လိုမဟုတ်ဘူးတစ်ချက်ရေးတဲ့အခုတလောစိတ်တွေကဆက်ဆက်ထိမခံဖြစ်နေရယ်စိတ်ကိုထိမိမဲ့ပြဿနာကအရင်ဖြစ်ဖြစ်သွားတယ်အဲ့ဒါအလေးအကျင့်မရှိလို့ပါလို့မေတ္တာတရားနဲ့နေရတယ်မေတ္တာတရားနဲ့နေရတယ်နော်ကိုကိုကူလည်းခွင့်လွတ်ကြတယ်စိတ်အေးချမ်းအောင်နေရတယ်စိတ်ထားကောင်းတာလေးတွေပဲများများတွေးရတယ်လက်ပေါ်တာကကြည့်နေပါတယ်တစ်ချက်လုံးကြည့်လိုက်နော်ရင်မြန်သစ်လုံးကြည့်လိုက်ဒီချက်ရှိလောင်းဝေးလာအစ်ထထားတဲ့ခရစ်စတယ်ကိုဖန်ခွက်တက်ထည့်ရအောင်ပါလားရှင် yes ထည့်ရမှာထည့်ရမှာကို့မှာဝယ်ထားတဲ့ခရစ်စတယ်တွေကို9ရက်တိတိရေဖန်ခွက်လေးထဲမှာထည့်ပေးထားပါเนาะဒီချက်ညင်ကြချက်လေးကိုလိုက်လုပ်ပေးပါ okay ကိုဝယ်ထားတဲ့ခရစ်စတယ်တွေကိုเนาะဒီချက်ဝယ်ခိုင်းထားလို့ဝယ်တဲ့ခရစ်စတယ်တွေကို9ရက်တိတိထားပေးထားပါအဲ့တော့ဘဝမှာကိုအခုဘယ်နိုင်ငံတွေမှာနေနေလဲဒီချက်ကိုရေးလာပြီးရေးလာပြီးရှင်ပြိုင်မှုတွေမရှိဘူးလားအလုံးပါပဲဖြစ်ဖြစ်เนาะကိုကကိုပိုင်းစီပွားရေးပဲလုံးလုံးကိုပိုင်းစီပွားရေးလွယ်လုံးလုံးဝန်ထမ်းပဲလုံးလုံးဘယ်လိုနေရာမှာပဲရောက်နေရောက်နေရှင်ပြိုင်မှုတွေဆိုတာမကြုံပါဘူးလားအဲ့တော့ကိုရောက်နေတဲ့နိုင်ငံဘယ်နိုင်ငံကနေကြည့်နေလဲတစ်ချက်ကိုရေးလာပေးမယ်เนาะ
အခုကိုရှင်းပြမှုတွေမကြုံပါဘူးလားမန္တလေးကကြီးနေပါတယ်အဲ့တော့နိုင်ငံခြားမှာပဲနေနေမြန်မာနိုင်ငံမှာပဲနေနေရှင်ပြိုင်မှုတွေမကြုံပါဘူးလားသူများအလုပ်သမားပဲလုပ်လို့ကိုပိုင်စီးပွားရေးပဲလုပ်လို့ဘာပဲလုပ်လို့ရှင်ပြိုင်မှုတွေကြုံရတယ်အဲ့တော့ဘဝကြီးကမောမနေဘူးလားဘဝကြီးကရေနော်ဖန်မှုလဲထက်မယ်ဆိုလဲအဲ့ထဲကိုရေထက်ရေထဲကိုမြုပ်ထားမှာခဏလောက် USA ကနေတယ်နော်အဲ့တော့နိုင်ငံတိုင်းမှာရှင်ပြိုင်မှုတွေအဲ3 system မတည်သေးလို့ပြပြပေးပါလားတဲ့ like ကို share ထားပေးလိုက်ပြီးလို့ရှင်အစအဆုံး like ကိုပြန်ကြည့်ပေးနော်ဒီချက်ဒီရဲ့ like လေးမှာပြောထားပေးတယ်ပြန်ကြည့်လိုက်နော်ဟိုတစ်ခါဝယ်ထားတဲ့ဖန်မှုတွေရောထည့်လို့ရတာရတာပေါ့ဘလောင်မျိုးကကြီးနေပါတယ်ရှင်နမင်္ဂလာပါဆူလေးရေစကိုင်းကကြီးနေပါတယ်မင်္ဂလာပါညီမလေးစန္ဒာဆိုးရေမလေးကကြီးနေပါတယ်ရှမ်းမြောက်ပြည်ဘဝချင်းနေပါရယ်အားလုံးမင်္ဂလာပါโอเคအဲ့တော့ဒီချက်တို့ကဘယ်နေရာမှာပဲနေနေဘယ်နိုင်ငံမှာပဲနေနေနော်ကိုယ့်ရဲ့အခုလက်ရှိဘဝကကိုကအဆင်မပြေဘူးဆိုလို့ရှိရင်အဆင်ပြေဖို့အတွက်ကိုဖန်တီးယူတတ်ရမယ်ဟုတ်တယ်ဟုတ်အဆင်ပြေဖို့အတွက်ကိုထည့်ပြီးတော့ဘယ်နေရာမှာထားရမလဲဒီချက်တဲ့မိဖို့ကြောင့်လဲတို့ဘာလို့တော့မထားနဲ့ပေါ့เนาะအေးချေချေဖြစ်တဲ့နေရာကို့အိမ်မှာဇပွဲတို့ဘာလို့ပေါ့เนาะအဲ့လိုမျိုးကိုစာချီးတဲ့ဇပွဲတို့အဲ့လိုမျိုးတွေမှာထားပါလို့เนาะမန်လေးကချီးနေပါတယ်တချေတဲ့ရွှေမန်းသူလေးဘင်္ဂလစီစီလို့နေငါသွားအဲရွှေမန်းသူလေးเนาะရွှေမန်းသူလေးကအသားမညိုတော့ရွှေမန်းသူလေးအသားလေးဖြူဖွေးနေတာပဲเนาะတဝဲတဝဲသူတွေချောတယ်တနင်္လာရီတန်းရသူတွေချောတယ်မန္တလေးချောတယ်ရှမ်းချောတယ်နော် Okay ဒီချေလေးလပိုင်းအတွက်ဆင်းပေးထားပါတယ်ရှင်ဟုတ်ကဲ့ page messenger နေတော့အမြန်ပေးထားနော်မလွတ်စင်နေပါဆိုတော့ဒါမိသားစုတွေအားလုံး energy တွေစုကြပါမလို့ Okay ငဇွန်နယ်ကကြည့်နေပါတယ်ဒီချေတဲ့မင်္ဂလာပါဇူမိုင်းလန်မင်္ဂလာပါရှင် Okayအရှင်နေရာတိုင်းမှာကသူကရှင်ပြိုင်မှုတွေကြုံရတယ်။ကိုကမရှင်ဘူးဆိုလို့ရှိရင်လေသူကလာရှင်ရတယ်ပေါ့နော်။အဲ့ဒီခါမှာကိုကစိတ်တွေအယံပင်ပန်းရတယ်။နော်ကိုရှာလိုက်တဲ့ပစံနဲ့ကိုကနေရာထိုင်ရတာမလောက်တာတမျိုး။နော်အလုပ်ထဲမှာလုပ်ငန်းခွင်ထဲမှာဟိုအယောင်အဝယ်နယ်ပယ်မှာသူတို့ကပြိုင်တာတမျိုး။အချင်းကပြိုင်တာတမျိုး။ကိုဟိုဘယ်လိုပြောမလဲ။အကြည့်လို့မရလို့လာပြီးတော့ဟိုပြိုင်တာတမျိုးပေါ့เนาะတင်းနာကြီးကမွန်မာလေးပါတစ်ချဲယူမော်เนาะစိတ်တီယိုပြပြကိုမင်းနဲ့ဖူးခြင်းနဲ့ရေပေါ်စီမှာရှောက်လေရင်နဲ့မောက်စားမယ်တဘောမနောကောင်းနဲ့ရံမြချစ်သူရဲ့ဟမ်မွန်မာလေးလည်းအရန်ချော်တယ်เนาะမွန်မာလေးတစ်ချဲတငယ်ချင်းမွန်မာလေးအရန်ချော်တယ်โอเคအဲ့တော့ဘဝမှာရှင်ပြိုင်မှုတွေအများကြီးကြုံရတယ်ပေါ့เนาะအဲ့တော့ကိုကရှင်ပြိုင်လေးရှုံးနေဟမ်เนาะရှင်ပြိုင်လေးရှုံးနေအဲ့တော့ဘဝမှာအထွတ်ထိပ်ရောက်ချင်တဲ့တိချက်ဈေးတွေအများကြီးရောင်းကောင်းချင်တဲ့တိချက်လုပ်ငန်းဝင်တွေမှာအဆင်ပြေချင်တဲ့တိချက်အခြေအမှလည်းအဆင်ပြေချင်တဲ့တိချက်အရာရာမှာအဆင်မပြေချင်ဘူးလားရေးလာပေးချစ်ဆုံးတော့အရာရာမှာအဆင်မပြေချင်ဘူးလားအခြေလည်း okay တယ်အိမ်တော်ကြီးလည်း okay တယ်အစီပွားရေးတွေလည်း okay တယ်အယောင်ဝယ်တွေလည်း okay တယ်လုပ်ငန်းဝင်တွေမှာလည်း okay တယ်ဟာ everything's okay နေတယ်ဟာအရာရာတိုင်းက okay နေတယ်အဲ့လိုဖြစ်ချင်တာပေါ့ဟုတ်တယ်ဟုတ်ဖြစ်ချင်တာပေါ့ဒီချဲဖြစ်ချင်တာပေါ့မကွေးသိချင်းလဲဆိုပြရတယ်မကွေးသိချင်းဘာသိချင်းရှိလဲအောက်မှာရေးသွားလိုက်ဆိုပြမယ်မကွေးဆိုတော့အညာပေါ့အညာဆိုတော့ဗာလဲလက်ပံပွင့်နေလေတက်ချွေလိုက်တဲ့ခါအဲ့ဒါပေါ့လို့ဒါမှမဟုတ်လို့ရှင်လဲဗာလဲဟောဗာလဲစာဥရောတငယ်ချင်းမာရီရေခတ်စင်းလို့လား Okay ပြင်းနေမှာဆိုလို့တချင်းဆိုပြတာเนาะ Okay အဲ့တော့အရာရာထဲမှာအဆင်ပြေချင်တာပေါ့တချဲရေးလာပေးအဆင်ပြေချင်တာပေါ့တချဲ Okay အဆင်ပြေပြီလို့မှတ်လိုက်တော့အဆင်ပြေသွားပြီငါအဆင်ပြေသွားပြီဘလို့ energy နဲ့စပြီးတော့နေရမလဲတချဲလို့စစ်ဆန်ရေးကောင်းအောင်โอเคกูสรุปเลยดิฉันเนี่ยเนี่ยล่ะไม่เปียวล่ะใส่แท้มาเอ๊ะเนาะเปียวได้โหลตบท่าเลยไม่เปียวแล้วเปียวละอ่ะดิฉันโหมีเนี่ยได้ดิฉันเนี่ยสกาเปียวเนี่ยได้เอ๊ะอะกูกูรีเมเนชั่นสายออฟเฟซทูเฟซเนาะสกาเปียวเนี่ยอะยังใส่แท้มาอ่าตะนิดตาลงอมอลีดิปี่ตัวได้ป่ะอ่ะดิฉันเอเนอร์จีป่ะโอเคเนาะอะล่ะบาแล้วสรุปเลยนัมเบอร์1เอ๊ะ
ဆက်ဆံရေးเนาะဆက်ဆံရေး relationship ပေါ့ okay အဲ့တော့အဲ့ဆက်ဆံရေးနံပါတ်1ရေးလာပြီ bonding ဆက်ဆံရေးဒါမှမဟုတ်လို့ရှင် relationship နံပါတ်1 bonding ဆက်ဆံရေးအဲ့တော့ bonding ဆက်ဆံရေးကောင်းနေတယ်ဆိုရင်အရာရာတိုင်းမှာအဆင်ပြေတယ်အရာရာတိုင်းမှာအဆင်ပြေတယ် okay เนาะအော်ဟုတ်ပြီတမယနန်လေးတင်းနေမွေးရဲ့အညာမီကိုကိုသရိယလေးဒီချက်ချက်မစိုးသူလည်းတချင်းကြိုက်တယ်โอเคပြောတယ်ဟုတ်ခုလေရင်ထဲမှာဘလို့နေလဲရင်ထဲမှာဘလို့နေလဲတတဦးတချင်းလည်းရှိပါတယ်တချက်ခင်းလေးရေးွားလိုက်အဲကျမဘလူးတူးနဲ့ကာရာအိုကေနဲ့ထိုင်ပြီးတော့ဆိုလိုက်ရရင်ကတော့ဟဲလိုက်ရရင်ကအတူတူပါပဲရန်ကင်းသူရန်ကင်းသူပါတကျဲတဲ့ရန်ကင်းသူတကျဲရှိလားပဇွန်တော်ကြီးမြင်နိုင်သူရောရှိတယ်နော်ရန်ကင်းသူတကျဲတော့တကျဲမသိဘူးဘီတကျဲတဲ့ VIP ကစီးပွားရေးမလုပ်တဲ့သူတက်ဖို့မလိုသေးဘူးလားတကျဲတဲ့VIP ရကြတော့ तू อ่ะအဲ့ဒီ VIP ကိုတက်လိုက်တဲ့အခါမှာစီးပွားရေးလုပ်ငန်းတွေကို तू อ่ะဘလို့ run ကမသိသွားတာပေါ့နော်ဘလို့ energy နဲ့ run ရမယ်အများကြီးပေါ့ကွာနော် VIP ကိုဇက်တိုက်ဇက်တိုက်တက်နေတဲ့သူတွေဆိုလို့ရှိရင်ဒါချမ်းသာနေကြပြီပေါ့နော်အခုချမ်းသာတဲ့ level တွေရောက်နေကြပြီပေါ့အဲ့တော့ကိုကတက်တက်မတက်တင်อ่ะကိုဘလို့ကိုဘဝဘလို့ဖြတ်တမ်းမယ်ဆိုတဲ့ဟာနဲ့ तू อ่ะဆုံးဖြတ်သွားမှာပေါ့နော်ဘကိုးတခြင်းလည်းရှိပါတယ်တကျဲတဲ့တမျိုးမူတယ်ဘကိုးသူတွေနော်အရန်ချောတယ်ရန်ကုန်သူရန်ကုန်တို့ okay လေးသူမင်္ဂလာပါရှင်မင်းမျိုးသုံးဖို့ပြင်းဦးလင်းတခြင်းလည်းရှိပါတယ်ဟုတ်တယ်เนาะမင်းမျိုးကလှရเนาะမင်းမျိုးကနေရအေးတယ်ပေါင်းလေးဆက်ဆံရေးပေါင်းလေးဆက်ဆံရေးဟုတ်တယ်မလားဘာလို့ကိုယ့်ရဲ့ page မှာရောင်းကောင်းမနေတာလဲအဲ့တော့ပေါင်းတဲ့ဆက်ဆံရေးကဒီချေတို့ကအပြင်းပါကွာလူမှုရေးတွေတာရင်နာရေးတွေသွားရဲဆိုလဲကိုယ့်ရဲ့ပေါင်းတဲ့ဆက်ဆံရေး network ကိုချက်လို့ရတယ်အဲ့ဒီပေါင်းတဲ့ဆက်ဆံရေး network ကျဲတဲ့သူကစီးပွားရေးလောက်ကအရင် okay ဟုတ်မဟုတ်တရွာလုံးနဲ့ကိုနဲ့တည်ရဲဆိုလို့ရှိရင်ကိုကရန်ကုန်ကနေငချောက်ယူလာမယ်ဟာယူအောင်ဟေ့အရှိရနော်အေးတုတ်တို့ခွေးတုတ်တို့ယူချောင်းဟေ့ငါဒီမှာငါငချောက်တွေပါလာတယ်ဟေ့နော်အာနန္ဒာနဲ့ယူကြရတာပဲတယောက်50သားကိုရန်ကုန်ကပါလာတယ်ငချောက်တွေခဏလေးနဲ့ကုန်အဲ့ဒါပေါင်းတဲ့ဆက်ဆံရေးပဲဒါပေမဲ့ကိုကအိမ်မှာပဲငုတ်တုတ်ထိုင်ပြီးတော့ထမိန်ချုံကွေးနေပြီးတော့စီးပွားရေးလုပ်ချင်လို့မရဘူးเนาะကိုကအိမ်မှာနေပြီးထမိန်ချုံကွေးထိုင်ပြီးတော့အောင်မြင်ချင်လို့မရဘူးโอเคเนาะအဲ့တော့ပေါင်းစစ်ဆန်ရေးကောင်းလာတယ်မင်္ဂလာဆောင်ဆိုလဲတော့အလှဆိုလဲတော့တာရင်နာရင်ဆိုလဲတော့ဖခင်မင်းမင်းဖဖို့ရွေးအဲအဲ့လိုမျိုးအဲ့တော့ဒီလိုမျိုး Facebook ပေါ်မှာလဲမခင်ဘူးလားတစ်ချက်ကိုပြောကြည့်လိုက်အဲ့လိုခင်ခင်မင်းမင်းဖဖို့ရွေးကိုကနေတတ်ရမယ်เนาะခင်ခင်မင်းမင်းဖဖို့ရွေးနေတတ်ရမယ်เนาะအဲ့တော့သူတို့ဘလို့စိတ်ထားနဲ့ကိုသူတို့ကိုယ်ကိုစစ်ဆန်နေပါစေเนาะကိုကအဲ့ဒါကိုဂယုမမုံနဲ့โอเคเนาะကိုကောင်းတာကိုအကြောင်း तू မကောင်းတာ तू အကြောင်းအဲ့လိုစိတ်နဲ့သွားအဲ့တော့ဒီချက်တော့အလုပ်တွေလုပ်တဲ့အခါမှာနိုင်ရင်လဲဝမ်းမသာနဲ့ရှုံးရင်လဲစိတ်ထဲမကြနဲ့အလုပ်ထဲမှာကိုကသူများကိုနိုင်နေရတယ်ဆိုလဲဝမ်းမသာနဲ့ကွာကိုကအခက်ခဲမျိုးမျိုးတွေနဲ့ရင်ဆိုင်နေရတယ်ကိုပေါ်နှိမ်နေဖိတယ်ကိုပူခိုင်းနေဆိုလဲစိတ်ထဲမကြနဲ့အပြင်မှာလဲအဲ့လိုပဲကိုကအရင်နေအောင်မြင်နေတယ်ဝမ်းမသာနဲ့ကိုကရှုံးနေသွားတယ်ဆိုလဲစိတ်ရမကြနဲ့ဘလို့အနေထားပဲဖြစ်ဖြစ်ကိုရဲ့တဏိတာကိုအကောင်းဆုံးဖြစ်အောင်လေဒီလိုကပလန်ချသွားမယ်အဲ့တော့ကိုရဲ့တဏိတာကိုအကောင်းဆုံးပလန်ချတဲ့သူကတပွားလုံးကအကောင်းဆုံးကြီးပဲဟုတ်မှာဟုတ်ဒီချက်ကဟုတ်မှာဟုတ်ကိုကိုကို focus on your talent ကိုရဲ့အရေးသွေးတွေကိုရဲ့အရေးချင်းတွေကိုရဲ့စိတ်ထားကောင်းမှုတွေကိုအာရုံစိုက်ပြီးဝန်ထမ်းက VIP တက်လို့ရလားတိချက်ပြောပြမယ်လောလောဆယ်ဝန်ထမ်း live မှာနောက်ထပ်3 4 5နဲ့နေမယ်ဆိုရင်တော့မတက်သေးနဲ့ပြီးဒီရိုးရိုးတင်တန်းနေပဲတက်ဒါမှမဟုတ်လို့ရှိရင်တော့ okay ကိုကခုစီးပွားရေးကိုတဝက် run နေပြီဆိုလို့ရှိရင်တော့တက်เนาะဒီချက်ပါသဘောပါလားအဲ့တော့ relationship တွေကောင်းဖို့ဆိုလို့ရှိရင်ဒီချက်တို့ကဘာလုပ်ကြလဲဆိုဗဇက်စီးတွေစောင့်ရတယ်သစ္စာရှိရတယ်ဟုတ်တယ်မလားအိမ်တော်ကြီးမှလည်းဒီလိုပဲအချီးမှလည်းဒီလိုပဲအဲမိသားစုအရေးမှလည်းဒီလိုပဲဟဲ့နေ့တော့အဲ तू ကတော့ဒီလိုပြောတာသိရမလားနေ့တော့ तू ကတော့ဒီလိုပြောတာကိုကတော့ဒီလိုပြောတာတယောက်နဲ့တယောက်စိတ်ဝမ်းနေကွဲကုန်ရောအဓိကဒီချက်တော့ဗဇက်စီးမဆောင်တဲ့ပြဿနာ
သစ္စာမရှိတဲ့ပြဿနာအလုပ်ထင်ပါလေအဲ့ဒါပဲဘာလို့တယောက်နဲ့တယောက်ဈေးွက်တွေလှုပ်လဲတယောက်နဲ့တယောက် customer တွေလှုပ်လဲသစ္စာမရှိတာလေစီးမဆောင်တာသစ္စာမရှိအဲ့တော့ကိုယ်ကစီးမဆောင်ဘူးကိုယ်ကသစ္စာမရှိဘူးဆိုလို့ရှိရင်အထွတ်အထိပ်အောင်မြင်မှုအရန်ခဲရင်လည်းကိုယ်ကတီလာလုံးနဲ့ဗဇက်စီးကိုစောင့်နေသစ္စာရှိတယ်ဆိုရင်ကိုယ့်ကိုထူထူခြားခြားကြွယ်ဝချမ်းသာဖို့အတွက်မမြင်ရတဲ့အရာတွေကကူညီပေးပါလိမ့်မယ်ဒီချက်ကသဘောပေါက်လားမမြင်ရတဲ့စွမ်းအားတွေကိုမသိတဲ့အရာတွေတဘာဝလုံးဖြစ်ရက်ပြီးကိုမတက်တဲ့အရာတွေကိုမတိဘူးဆိုတာကိုတော့ကိုမတိဘူးကိုဘာလို့တိမတိဘူးလဲမတိဘူးဆိုတာတော့ကိုကိုကိုတိမနေတဲ့အရာတွေဘဝမှာအများရှိ Okay ဒါဆိုလို့ရှိရင်ကို Facebook တီထွင်တတ်လားတစ်ချက်စဉ်းစားမယ်ကို TikTok တီထွင်တတ်လားတစ်ချက်စဉ်းစားမယ်ကို Tesla ကတီထွင်တတ်လားတစ်ချက်စဉ်းစားမယ်ကိုတက်မနေဘူး Okay အဲ့တဲ့ထူးဆန်းတဲ့အရာတွေကဘာကြီးပေါ်မှာရှိသေးတယ်ဒီချက်ပြောတာဘောပါလားတဘာဝလုံးဖြစ်ရက်ဒီเนาะကိုမထင်ထားတဲ့အရာတွေမထင်အများကြီးကပြောပြလို့မတက်တဲ့အရာတွေပြောပြလို့မရတဲ့အရာတွေပြောပြလို့ရှင်လူတွေယုံကြည်ဖို့ခက်တဲ့အရာတွေလူတွေယုံကြည်ဖို့ခက်လို့ပြောလို့မရတဲ့အရာတွေအများကြီးရှိတယ်ဒါကြောင့်မလို့တင်တန်းတမှာပဲဖြစ်ဖြစ်ဒီချက်ပညာဒါနလိုက်မှာပဲဖြစ်ဖြစ်နားလည်လွယ်အောင်ပြောပြရတယ်တဘောပေါက်အောင်ပြောပြရတယ်အဲ့တော့16ချက်21ရက်ကိုဆဆလုတ်ချင်းမှာယုံကြည်ကြလားမယုံတယုံနဲ့လုတ်တဲ့သူကြီးပဲသူများပတ်စံဝင်တာမြင်လို့စမ်းလုတ်တဲ့သူကြီးပဲဟုတ်မဟုတ်တရားရဂိုင်းလုံးတွေ့တာနဲ့ဒိုင်းမင်းပြစ်ထိုးပြီးယုံတဲ့သူရှားတယ်နော်ရှိတော့ရှိလိမ့်မယ်ပါစနစ်အရန်နဲတယ်သူများတွေပတ်စံဝင်လာတာအဆင်ပြေလာတာမြင်လာမှအစကုန်နဲ့ချက်နဲ့ဆက်တရက်ကိုလိုက်လုတ်တဲ့အခါမှာကိုဘာဖြစ်လာလဲပထမဦးဆုံးစိတ်တွေချမ်းသာလာတယ်မိသားစုတယောက်နဲ့တယောက်အဆင်ပြေလာတယ်အလုပ်ကံခွင်လန်းတွေရလာတယ်ထူးထူးဆန်းဆန်းစီးပွားရေးလုပ်ကံလမ်းကြောင်းတွေပေါ်လာတယ်အာဆင်ရွှေရတနာအိမ်တိုက်ကအများကြီးတွေဝင်လာတယ်အမှသူများတွေကလာပြီးတော့ feedback တွေလာရေးတယ်လာရေးတဲ့အခါမှာကိုကသတိကပ်တယ်ဟုတ်တော့ရှိမဟုတ်တော့ရှိလိုက်လို့ကြည့်မယ်တဖြည်းဖြည်းနဲ့ဇန်ဝင်သွားတယ်မှော်ဝင်သွားတဲ့အချိန်မှာကိုသည်ထူးထူးခြားခြားကိုကလည်းကြွယ်ဝချမ်းသာမှုတွေရရှိလာတယ်အရင်တော့ကိုယ့်ရဲ့ဝင်ငွေကတစ်လတစ်သိန်းနဲ့ရနေတာအခု5သိန်းရနေတာဒါကိုချမ်းသာလာတာပဲလေအရင်ထက်အဆင်ပြေလာတာပဲလေအရင်တော့တစ်လကိုမှကိုရတဲ့လစာလေးပဲချစ်ကုန်ပြီးတော့လောက်ကုန်ရင်မရှိလောက်ကုန်ရင်မရှိလေးလာပိုင်းတွေ happy money နေ့ကလေးတာ14သိန်းပြောင်းလာပါတယ်ဒီချဲတဲ့လင်းလင်းကကိုရဲလင်းဘောစီမမတယ် okay congratulations လို့လုပ်ပေးလိုက်အတချို့ကကြတော့ဒိုင်းမင်းပြစ်ထိုးပြီးတော့မယုံကြည်ဘူးအတီကာကတဲ့ဝယ်ပြီးပြီ Okay congratulations နော်ခင်ဗျာဒီချက်ပြတာသဘောပါလားဒိုင်းမင်းပြစ်ထိုးပြီးယုံကြည်တဲ့သူကရှားတယ်ကွာဒါပေမဲ့လုံချိလိုက်တဲ့အချိန်မှာလုံချိလိုက်တဲ့အချိန်မှာဒီချက်တို့ကသစ္စာရှိရတယ်နောက်တစ်ခုသစ္စာမရှိတဲ့သူလည်းဒီချက်တွေ့ဘူးတယ်သစ္စာမရှိတဲ့သူလည်းတွေ့ဘူးတယ်သူတို့ကိုချိုးအတွက်သူတို့အချိုးစည်းဝါအတွက်လုံချင်တာလုံတာတိလာဒီချက်ပြတာသဘောပါလားအဲ့ post ကနောက်မှာအဓိဋ္ဌာန်ရှိတယ်ဒီချက်အမြဲတမ်းသတိပေးတယ်ဒါပေမဲ့စီးဖောက်ပြီးလုပ်တဲ့သူရှိတယ်အဲ့ဒီအခါမှာဘာဖြစ်လဲဆိုရင်သူတို့ကိုယ်တိုင်သိရတယ်သူတို့ဘာဖြစ်သွားလဲဆိုတော့အဲ့တော့ပြောချင်တဲ့သဘောကအရင်ဆွမ်းအားကြီးတဲ့အရာတွေဟာငါဒါလေးလုပ်လိုက်လို့ဘာမှမဖြစ်ပါဘူးငါဒါလေးပြောလိုက်လို့ဘာမှမဖြစ်ပါဘူးမောင်နှမကြားအာဘာခေါ်မလဲဒီချက်တို့လင်းကြီးအမကြားအမယားညီအကိုကြာညီအကိုတွေကြာအမိသားစုကြာပြီးရင်အပေါင်းအသင်းကြာငါဒါလေးပြောလိုက်လို့ဘာမှမဖြစ်ပါဘူးဒီအတင်းလေးတုံးလိုက်လို့ဘာမှမဖြစ်ပါဘူး तू အကြောင်းလေးမကောင်းပြောလိုက်လို့ဘာမှမဖြစ်ပါဘူး तू အကြောင်းမကောင်းပြောတာနဲ့ဘယ်ကြားပဲဖြစ်မကောင်းပြောတာနဲ့ तू ကဘာဖြစ်သွားလဲဆို energy ကျသွားပြီ energy ကျသွားပြီဆိုတာနဲ့ तू ကကံမကောင်းတော့ဘူးညို့တန်လိုက်တဲ့အာမရှိတော့အတန်လိုက်ကရိုးရိုးပဲဒါပေမဲ့သူ့ကိုတန်လိုက်တဲ့အသွင်းလိုက်တဲ့အခါမှာအဲ့ဒီတန်လိုက်တဲ့ကလေတန်ဒုံးကြီးအကြီးတွေအများကြီးတွေကိုသူ့ထက်ပို့ပြီးတော့လေးတဲ့အရာတွေကို तू ကစွဲနေနိုင်တယ် तू ကတသေးလေးတန်လိုက်တော့တသေးလေးတန်လိုက်တော့တသေးလေးကတန်လိုက်တန်တော့ဒါပေမဲ့သူ့မဂနက်ဆိုတဲ့တန်လိုက်ထက်လိုက်တဲ့အခါမှာသူ့ထက်ပို့ပြီးတော့အင်အားကြီးတဲ့ရိုးရိုးတန်ကို तू ကစွဲနိုင်တယ်
အဲ့လိုပဲလူတယောက်မှာတချို့ဗဇက်စီးဆောင်နဲ့သစ္စာဆောင်နဲ့เนาะအဲ့လိုမျိုးသူတွေကကြတော့တန်လိုက်တဲ့အရင်ရှိတယ်တချို့သူတွေကရုပ်မှာတန်လိုက်တဲ့ရှိတချို့သူတွေကအတန်မှာတန်လိုက်တဲ့ရှိဒီချက်ပါတော့ပါလားသူ့ကိုမြင်လိုက်တာနဲ့ကိုကွာဟိုလိုမျိုးကြိုက်တာမဟုတ်ချစ်တာလည်းမဟုတ်ဘူးကွာဟိုလိုမျိုးတနာချစ်နဲ့ချစ်တာကိုမဟုတ်ကွာအဲ့ဒီတယောက်ကိုမြင်လိုက်ပြီဆိုတာနဲ့လောဝကိုမှဟိုကြိုက်ချင်စရာတန်လိုက်တဲ့ရုပ်ဥပမာရုပ်ရှင်မင်းသားဒွေးလို့လိုမျိုးအဲ့ဒါတန်လိုက်တဲ့ပါတဲ့ရုပ်သူ့ရဲ့ရုပ်ကသူ့ရဲ့အပြုံးကโอเคเนาะဒီချက်ပါတော့ပါလားတန်လိုက်တဲ့တချို့ကရုပ်မှာတန်လိုက်တတ်ရှိရယ်တချို့ကအတန်မှာတန်လိုက်တတ်ရှိရယ်နော်အဲ့လိုမျိုးတယောက်နဲ့တယောက်ကမတူသူတို့ဘယ်နေရာမှာတန်လဲအဲ့လိုကိုကဈေးရောက်တဲ့နေရာမှာအောင်မြင်တဲ့နေရာမှာတန်လိုက်တတ်ရှိကျင်လဲဆိုသူကအဲ့ဒီကိုလုံနေတဲ့အလုပ်ကိုမှော်ဝင်ရတယ်မှော်ဝင်ရတယ်ပောက်ခရလုံးလို့မရအောင်အာသူများကစတမာတွေလုလို့မရအောင်သူများကစတမာလုတဲ့သူကတန်လိုက်တတ်မရတော့သူများအတင်းတုတ်တဲ့သူကတန်လိုက်တတ်မရတော့သူများမကောင်းကြောင်းပြောတဲ့သူကတန်လိုက်တတ်မရတော့ကိုကိုကိုတစ်ချိန်လုံးကူရကြရမဲ့ပြီးသူများလာကူမှဖြစ်မှာသူတို့ကငါမကူလို့သူတို့ကငါ့ကိုပြစ်ထားလို့ဘလို့ဖြစ်လို့ဆိုပြီးတော့ကို့ဟာကိုကြိုးစားရမယ်ဟာကိုသူများကိုတစ်ချိန်လုံးအပြစ်တင်နေလေအဲ့လိုတန်လိုက်တတ်မရှိတော့တဘောပါလားတစ်ချိန်လုံးအဲ့လိုအဲ့တော့ကို့မှာကိုဆိုရင်ရောဒီမှာကြည့်နေတဲ့သူတွေဆိုရင်ရောကို့ကိုကိုတတိထားမိလားကို့မှာဘာတတ်ရှိလဲကိုစကားပြောနေပြီဆိုရင်တယောက်ယောက်ကြွေးနေပြီဆိုအာသူ့ရဲ့အပြောမှာကို့အပြောမှာတန်လိုက်တဲ့ရှိနေတာကို့မျက်နှာလေးကြည့်ပြီးတော့ကြည့်ရတာအမောပြေနေတယ်ဆိုတန်လိုက်တဲ့ရှိနေတာကိုဈေးရောက်တဲ့အချိန်မှာသူတို့ကဝဲချင်တာဝဲချင်တာတန်လိုက်တဲ့ရှိနေတာအဲ့တော့တစ်ချိန်ကြီးဝဲချင်တယ်ပစ္စည်းတစ်ခုဝဲချင်တယ်တန်လိုက်တဲ့ရှိရတဲ့မျိုးဆိုတာဘယ်လိုမျိုးလဲကျွန်တော်ကျမစကင်ကဲရောက်နေပေါ့စကင်ကဲရောက်နေပေါ့စကင်ကဲရောက်တာကိုကို့မျက်နှာကြတော့ကိုကလှောက်အောင်ပြင်မထားပဲနဲ့အကောင်းနေကောင်းနေကောင်းနေဝယ်ပါရောင်းမကောင်းနေဘူးဘာလို့လဲဆိုတော့အတန်ပြောတာမဟုတ်လို့ Okay ပစ္စည်းကတကယ်ကောင်းတယ် skin care တကယ်ကောင်းတယ်ကိုကမျက်နှာသုံးလိုက်တယ်ကိုမျက်နှာလေးကနှုတ်ဖက်ဥအပ်အိုးကြည်လင်းပြီးတော့ဆိုရင်ဘာဖြစ်လဲကိုကအလုပ်ပေါ်မှာသစ္စာရှိရယ်เนาะတကယ်ပေါ်မှာကုန်ပစ္စည်းကိုကျွမ်းကျင်တယ်တကယ်ပေါ်မှာကုန်ပစ္စည်းရဲ့ရလတ်ကိုကိုကတရားရာခိုင်နှုန်းယုံကြည်မှုရှိရယ်ကိုတော်မပြောရသေးကိုမျက်နှာလေးကြည့်ရတဲ့ကြည်ယုံတဲ့ကို तू ကဟဲ့အမဘာလိမ့်တာလဲယင်အမတုံးတာလေးဘာတုံးတာလဲဝဲကျင်တယ်အဲ့တော့ तू ကတစ္ဆာရှိမှရတာလေတစ္ဆာဆိုတာတချို့တစ္ဆာရှိရဲ့ချစ်တဲ့ပါဇက်ပြရရလုံနေလို့မရဘူးတန်လိုက်တဲ့ရှိဖို့အတွက်ဆိုတာကတကယ့်အကူမှာယင်ထဲမှာစစ်မှန်နေရတယ်နှစ်နှစ်ကာကာဖြစ်နေရတယ် Hello make a mute pleaseokay okay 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 ဒီချက်ပြောမယ်နော်18ချက်21ရက်ဆိုတာက lucky number နဲ့တွားထားတာအဲ့ဒီအရာကဒီချက်အစကိုအဋိဌာန်နဲ့လုပ်ထားတာဒီလောက်ဆိုရင်သဘောပေါက်တော့ကိုရဲ့ကိုချိုးအတွက်မသုံးပါဘူးဆရာဆိုတဲ့သဘောကလေဆရာဆိုတာမဟုတ်ဘူးကွာလူတိုင်းပါလေလောဘကြီးသွားပြီဆိုရင်လိုက်လေပြေးလေပဲမှတ်ထားလောဘကြီးသွားပြီလောဘပြိုးသွားပြီ तू ကမအေးချမ်းတော့ तू ရဲ့အပြော तू ရဲ့အကြီး तू ရဲ့လုံရက်တင်မာရင်ကိုကအောင်မြင်ဖို့အတွက်လူတယောက်က तू ကလိုအပ်တဲ့အရာတွေကိုတစ်ဆင့်ချင်းတစ်ဆင့်နဲ့ तू ကသွားရတာနောက်တစ်ခုက तू ကပါရမီဆိုတာလဲပါပြီးသားနောက်တစ်ခုကဒီလူဒီဒီအလုပ်ကိုလုပ်ရမယ်ဆိုရင်ကံကြမ္မာကလည်းပါလာပြီးသားအဲ့ဒါကိုမဟုတ်ဖဲနဲ့မယိုးမဖြောင့်နဲ့ပေါ့နော်ဇိုအတင်းတချို့လုတ်တဲ့အခါမှာတလွဲတွေဖြစ်ကုန်တယ်မအောင်မြင်နေဖြစ်ကုန်တယ်တချို့ဆိုရင်ဘလောက်တောင်ဆိုးလဲဆိုမအောင်မြင်လို့စိတ်တွေတောင်နောက်သွားတာမျိုးတွေရှိတတ်တယ်အဲ့တော့ဘာလဲဆိုသူကလောဘကြီးလေမအောင်မြင်လေโอเคနော်လောဘကြီးလေမအောင်မြင်လေကိုအရင်လောဘတက်နေပြီဆိုရင်လောဘပြူးလုံးတဲ့သူနဲ့ပေါင်းကြည့်လိုက်သူ့ရဲ့အရေးသူ့ရဲ့အပြောမှာကိုကြည့်ကိုကကြည့်ပြီးတော့ကိုပူလောင်းနေပြီလောဘကြီးလေဝေးလေအဲ့တော့ဘာလို့ customer တွေတယောက်နဲ့တယောက်လူနေတာလဲဘာလို့ဈေးကွက်တွေလူရတာလဲဘာလို့အလုပ်ထဲမှာလည်းတယောက်နဲ့တယောက်ရှင်ပြိုင်းနေတာလောဘလေငါပဲပို့တာလဲပို့တော်တယ်ကိုပဲပို့အရေးပေးခြင်းနဲ့ကိုကလည်းယာလူပို့လို့ခြင်းနဲ့တိချက်ပြောပြမယ်သွားမလူနဲ့
အလုပ်ထဲမှာယာရုလို့ဆရာမလို့အလုပ်ထဲမှာအေးအေးဆေးဆေးနေပြီးကိုလို့ဆရာရှိရအောင်တာဝန်ကြီးအောင်လို့ဝွချွေးကုန်လို့ရှင်သူကအဲ့အလုပ်ကထွက်ကလည်းမထွက်ကပြီးတဲ့အခါမှာကို့ကိုနောက်ထပ်ပေါ့နော်ဒီဘဝထက်ကောင်းမွန်တဲ့အစတရာအစတထောင်မှမကကောင်းမွန်တဲ့နေရာအကို့အတွက်ရှိထားပြီးသားအဲ့ဒါရှိတာအဲ့ဒါကိုသိရမယ်သဘောပါလားနော်အဲ့ဒီ like ကိုဒီနေ့လာကြည့်နေတာအကြောင်းမဲ့မဟုတ်ကို့က level up လုပ်နေတာကို့ရဲ့ level ကို့ရဲ့အတွေး level ကို့ရဲ့ energy level ကို့ရဲ့စိတ်နေစိတ်ထားအကုန်ကွာနောက်ထပ်ဒီထက်အများကြီးကျွဲဝှက်ချမ်းသာတဲ့ level တစ်ခုရရှိဖို့အတွက်အဲ့ဒါနဲ့ထိုက်တန်တဲ့ပညာရဲ့တစ်ခုရှိဖို့အတွက်ဒီချက်ချင်းမှာ like ကိုကြည့်ပြီးတော့လာဖြည့်နေတာအဲ့တော့ကို့ရဲ့ကျွဲဝှက်ချမ်းသာမှုတွေကိုထိမ့်သိမ့်ဖို့အတွက်ကို့ကလာကြည့်နေတာ level up လုပ်နေတာဒီချက်ပေါ်သဘောပေါက်တယ်နော်ပေါင်းတဲ့ဆက်ဆံရေးအဲ့အလုပ်ထဲမှာပဲဖြစ်ဖြစ်ကို့ကပေါင်းတဲ့ဆက်ဆံရေးကောင်းတယ်ဆိုလို့ရှိရင်နေရခံရအဆင်ပြေတယ်မိသားစုနဲ့ပါပဲဖြစ်ဖြစ်တငယ်ချင်းအပေါင်းအသင်းနဲ့ပါဖြစ်ဖြစ်လုပ်ငန်းခွင်နဲ့ပါပဲဖြစ်ဖြစ်အဲ့တော့ပေါင်းတင်ဆက်ဆံရေးကအရင်အရေးကြီးရယ်ဒါဆိုရင်ဒီချိန်တချို့ကထင်တာပေါင်းတင်ဆက်ဆံရေးကောင်းဖို့အတွက်မဟုတ်တဲ့လူတွေကိုဒီချိန်တော့အောက်ချခံနေရမှာလားဒီချိန်ဖားနေရမှာလားဒီချိန်အဲ့လိုမဟုတ်ဘူးလူဆိုးရှိသလိုလူကောင်းတွေလည်းအများကြီးပဲ Okay ဒီချိန်ဘောကသဘောပေါက်တယ်နော်ဒီချိန်ဘောကသဘောပေါက်တယ်နော်အကိုတန်းနေအကိုအတော်တန်နဲ့အတော်အမတန်နဲ့အမညမတန်နဲ့ညမအဲအဲ့လိုမျိုးလဲစကားအသုံးတော့သွားတယ်ကိုကတစ်ချိန်လုံးတမီးပဲလုံနေလို့မရဘူးကိုကအသက်ကကြီးကြီးသွားပြီကိုကလုပ်ငန်းခွင်နဲ့ရောက်နေပြီကိုနဲ့ဆက်ဆံနေရတာအငယ်တွေကိုကတမီးနဲ့တစ်ချိန်လုံးကိုကို cute style နဲ့သွားနေလို့မရဘူးအမတန်နဲ့အမညမတန်နဲ့ညမနော်ကြီးကြီးတန်နဲ့ကြီးကြီးဒေါ်တော်တန်နဲ့ဒေါ်တော်ဦးဦးတန်နဲ့ဦးဦးအကိုတန်နဲ့အကိုအဲအဲ့လိုမျိုးသူကစကားအသုံးတော့ကိုလဲဒီချက်တို့ကရွေးချယ်ပြီးတော့တုံးတုံးတက်ရတယ်အဲ့တော့ဒီမှာတချို့သူတွေအတွက်ဒါကိုဟိုလက်ခံခြင်းမှာလဲလက်ခံပဲပေါ့နော်အဲ့တော့ဒီချက်တမီးကတော့တမီးပဲပြောတာတမီးပြော no ဒီချက်တို့ကမဟုတ်ဘူးအပေါင်းအသင်းခံတာမှာအဲ့ဒီအပြောအဆိုလေးတွေကမှပရေးကြီးတယ်ပေါင်းရင်းဆက်ဆံရေးအော်ဒီနေ့ topics လေးနဲ့တော့နည်းနည်းတော့မဆိုင်ဘူးဒါပေမဲ့တချို့တွေကိုဒီမှာဒီချက် remind ပေးလိုက်မယ်အဟိုဟာပေါ့ကိုယ့်ရဲ့ profile မှာကိုယ့်ပုံမဟုတ်ဖဲနဲ့တင်ထားတာတွေအကုန်ဖြုတ်မယ်မြင့်မြင့်သေးရဲ့နောက်မှာ profile အဲ့ဒါတင်ထားတာအဲ့ဒါပြန်ဖြုတ်လေအဲ့ဒါ shock ရှိရတည်တာတော့ copyright တွေထိတယ်ကိုက page ကင်နေတယ်ဆိုအဲ့ page တွေဖြစ်ချခံထိတယ်အဲ့တော့ကိုယ့်ရဲ့ original ပုံကိုတော့ဒီနောက်ပိုင်းမှာ page တွေ account တွေကပို့ပြီးတော့စစ်ဆက်တယ်သူက privacy အရန်ပို့ကြတယ်အရင်တော့ဆိုလေတချို့တချို့တွေဆိုလို့ရှိရင်သူတို့သမီးစားပြဿနာတွေသူတို့ messenger ထဲမှာတော့ check ခါတဲ့ဟာတွေကိုသူတို့ကဗာလဲ screenshot တွေရိုက်ရိုက်ပြီးတော့တင်တယ်မလားတချို့ကောင်မလေးတွေဆိုအရှက်ကွဲတယ်ဒါမျိုးတွေဖြစ်တယ်လေအဲ့ဒီခါမှာ Facebook တင်းကနေပြီးတော့သူတို့ကနိပညာကိုတိုးမြင်လိုက်ပြီးတော့ဒီစလိုအဲ့ဒီခါတွေအကုန်ပေါ့နော်ပြီးသူတို့ကကို့ပုံတင်မထိုင်အကောင့်တူလို့တတ်မှတ်လိုက်တာတချို့ဆိုဖျားပုံတင်ထားတယ်တချို့ဆို Pinterest ကပုံတွေတင်ထားတယ်အဲတချို့ဆိုလို့ရှိရင်အရင်အောင်မြင်တဲ့မင်းသားမင်းသမီးတွေတင်ထားတယ်တချို့ဆိုရင်တိချက်ပုံတွေတင်ထားတယ်ပေါ့နော်အဲ့ဒါ copyright အကုန်ညီးတယ်ပြီးရင်ဒီတာမန်သေးသေးလေးမှာသူတို့မသိတာဟုတ်သို့တော့ကိုက page တွေကင်ပြီးအရင်နော်တချိန်တိုးနဲ့ကိုမ like တွေ follow တွေများလာပြီဆိုလို့ရှိရင်ကို page ကိုဖြတ်ချခံထိတယ်အဲ့ဒါဖြစ်တဲ့အတွက်ကို့ပုံမဟုတ်တဲ့ပုံတွေဖြုတ်ကို့ပုံကိုယ်လေးပဲတင်တာဒီချက်ပါသဘောပေါက်လားဒီချက်ပါသဘောပေါက်အာတချို့လူတွေကကြာတိချက် blessing လို့ခြင်းနေပေါ့နော်တိချက် blessing ဘလို့ဖေဖေနဲ့မေမေတင်ထားတာရှင်ရလာတဲ့ကို့ပုံကိုတင်တာတော့အကောင်းဆုံးပဲလို့တိချက်ပြောပြရစီokayဒီချက် blessing လို့ခြင်းတယ်ပေါ့ဒီချက် blessing ကဘယ်လိုမျိုးပြောရလဲဆိုလို့ရှင်ဒီချက်ကတရားနဲ့ suit down ပြီးတယ်ကွယ်နော် suit down ပြီးတယ်ဆိုတာကဒီချက်ကိုလာပြီးတော့ပြောကြပါဘောနော်ဒီချက်ရဲ့နည်းလမ်းတွေကိုလိုက်ထုတ်တဲ့အခါမှာကျွန်တော်ကျွန်မစီးပွားရေးတွေဘယ်လိုမျိုးတွေအောင်မြင်လာပါတယ်နော်အောင်မြင်လာပါတယ်ဆိုလို့ရှင်တချို့ကအဲ့လိုမျိုး account တွေနဲ့လာတယ် account တော့မဟုတ်ဘူးပေါ့ကွာ profile တွေတင်မထားဘူးပေါ့ profile ဂျောင်းကြီးတွေပေါ့တခြားမင်းသားမင်းသမီးပုံကြီးတွေတခြားပုံကြီးတွေလည်းလာတင်တယ်အဲ့ဒီခါမှာဒီချက် blessing လုပ်ပြီးလို့မရဘူး okay နော်ကန်ကောင်းအောင်ထပ်လုပ်ပြီးလို့မရဘူးပေါ့နော်အဲ့ဒါဖြစ်တဲ့အတွက်ကိုပုံကိုပဲတင်ပါ။အဲ့ကဲတီချာကို blessing လုပ်ပေးစေ blessing လုပ်ပေးရဆိုတော့တီချာဒီမှာပို့စင်နေတင်နေပြီးတော့ congratulation လုပ်ပေးတယ်ပိုကံကောင်းအောင်လုပ်ပေးတယ် okay နော်အဲ့လိုမျိုးပေါ့နော်အဲ့တော့စီးပွားရေးလုပ်ငန်းရှင်တွေဆိုရင်ဒါတီချာကိုကြွညာခိုင်းတာလည်းမဟုတ်သူတို့နဲ့တီချာနဲ့ဘာမှအဆက်အသွယ်လည်းရှိရမှာမဟုတ်ဘူးသို့တော့တီချာကဒီ page ကနေပြီးတော့နော်ကြွညာပေးတဲ့အရာလေးမျိုးဆိုလို့ရှင်သူတို့ရဲ့စီးပွားရေးလုပ်ငန်းမှာတခါလေးကြွညာပေးပြီးသားဖြစ်သွားတယ်ဒါဆိုတီချာရဲ့ blessing ရတာပဲအဲ့တော့တီချာ blessing ရတာပဲအဲ့လိုမျိုး blessing ရချင်တဲ့သူတွေကဖြစ်နိုင်တချို့ပုံလာပြီးတဲ့အခါမှာကိုယ့်ရဲ့ profile ကလော့ချထားတယ်ဆိုအဲ့ပုံလေးလာမပေးနဲ့။ဘာလို့ဆိုအဲ့ဒီပုံတွေကလည်း short ရှိတယ်။
โอเคเนาะအဲ့တော့ကိုယ့်ရဲ့ပုံကိုယ့်ရဲ့ပုံလေးကိုတစ်ချလေးတင်မယ်ပြီးရင် page messenger ပဲဖြစ်ဖြစ်လာပြီးတော့ကိုယ့်ရဲ့အခြေအနေလေးအောင်မြင်မှုလေးကိုလာပြီးတော့ပေးအဆိုလို့ရှင်တစ်ချ blessing တစ်ပတ်ကနေပေးတယ်ပေါ့เนาะကံကောင်းအောင်ထပ်လုပ်ပေးတယ်ပေါ့အဲ့ဒါကိုပြောချင်တာเนาะ profile နေအရေးကြီးရဲ့เนาะအကုန်ဖျက်ချပြီးရင် messenger တွေ screenshot တွေမရိုင်းနဲ့ဖုန်း screenshot တွေ messenger screenshot တွေ screen recording တွေပြီးလို့ရှင် group တွေဟာတွေအကုန် short ရှိတယ်သူကအကုန်ဖျက်ချတယ်နော်သူကတလားတစ်ခါလားမသိဘယ်နှလားတစ်ခါလားမသိသူကစကန်ဖတ်တယ်ပြီးလို့ရှင်အဲ့လိုမျိုးပေါ့နော်ဝန်နေနေပြီးတယ်ဖြတ်ချခံတယ်ခုနေ့ကဆိုလို့ရှင်အဲဒီချေလို့စိတ်နေတိုင်းစိတ်နေတိုင်းမိသားစုနော်နိုင်ရှိပြီးသားဆိုအားလုံးတည်ကြတယ်နော်အာတင်ငန်းပရိခရာတွေရောအများကြီးလေတင်းကိုတင်းနန်း VIP တင်းနန်းတစ်ခါတည်းသူတို့တင်းတောင်းချီကိုဝင်လာလေလာရေးထားတွေ့တယ်နော်ဒီချေ post အဲ့တခုမှဆိုလို့ရှင် तू ကအဲ့မှာ copy ထိတယ်ပေါ့နော်ဘယ်လိုမျိုးထိတာလဲဆိုလို့ရှင် तू ကအဲ့ရဲ့ပုံကအတက်ရိုက်တာမဟုတ်ဖဲနဲ့ကွာတခြားတစုံတစ်ယောက်က6ရိုက်ထားတယ်လို့မျိုးဖြစ်နေတာပုံရဲ့ location အနေထားအဲ့လိုဖြစ်တာတကယ်တော့သူတို့ပဲရိုက်ထားတာကွာသူတို့ပဲရိုက်ထားတာသူတို့ပဲတခြားကိုပို့ပေးတာကွာအဲ့ဒါမှာ तू ကဟိုတစ်ဖက်လမ်းကနေပြီးတော့ပေါ့နော်ရိုက်ထားတာတနေ့ကအကိုကနေရိုက်ထားတယ်လို့မျိုးဖြစ်တဲ့အခါမှာ तू ကအဲ့ဒီအဲပေါ့နော်ဒီ location အနေထားမှာအိမ်တက်အိမ်ကိုရိုက်တဲ့အခါမှာတခြားတစ်ယောက်က6ရိုက်ထားတယ်လို့ဖြစ်နေလို့ရှင်အဲ့ဒီ AI ကဖြတ်ချတာ तू ကပြင်အရေးပညာကြီးရဲ့အဲ့တော့တီချာတို့ရဲ့ Facebook ထဲမှာအဲဖုန်းတစ်လုံးထဲမှာအကောင့်နှစ်ခုဖွင့်ထားတာလားသုံးခုဖွင့်ထားတာလားတီချာတို့ကဘာတွေထပ်ပြီးတော့ run ထားလဲအဲ့ဒီရဲ့ Facebook တင်းကအကုန်သိတယ်နိပညာအလောက်များတယ်နော်အရင်အဲ့တော့အဲ့ဒါပဲတီချာတို့ तू ကသဘောတရားကအဲ့ဒါပဲသိလားတီချာတို့ကစီးနဲ့စီးကန်းနဲ့တော့ရတာပေါ့နော်ဒီရံကအဲ့လိုလေသိလားတီချာဘောကသဘောပေါက်လားမသိဘူးအဲ့ဒီအထူးသဖြင့် page နဲ့ run နေတဲ့သူတွေသတိပေးတာကွာ screen shot တွေမတီးမင်းစင်တဲ့တချင်းတွေကိုပေါ့နော်အာနော် copyright တွေညှိတတ်တယ်သူတို့က license တော့ယူရတယ် license ကလည်းတော်တော်လေးဈေးကြီးရယ်ဒါပေမဲ့အဲ့လိုမျိုး license ယူပြီးတော့တင်တဲ့ page တွေတောင်မှတစ်ခါတလေဖြတ်ချခံထိတယ်အဲ့လိုမျိုးလေးရှိရယ် okay နော်တဘောပါတယ်အဲ့တော့ teacher တို့ကိုဒီမှာဆိုလို့ရှိရင်ပညာတွေရတယ်ဆိုတာဒါ relationship ကောင်းလို့လေအာ teacher ကိုလည်းခင်ရတယ် teacher ရှိရလည်းလာတက်ကြတယ်တယောက်နဲ့တယောက် group ထဲမှာလည်းအားပေးကြတယ်ဒီကနေပဲမိတ်ဆွေတွေဖြစ်ကြတယ်အာတယောက်နဲ့တယောက်မသိကြဘူးကြီးတယောက်နဲ့တယောက်မသိကြဘူးဟိုဘောနော်ဥပမာထားပါတော့ခင်လေးရပါတော့အဲ18ချက်21ရမသိလို့ပြောပါအောင်ဆိုလဲကိုနဲ့မဆိုင်တယ်လို့ပဲတယောက်မှ reply ပြန်မပေးဘူးအဲ့တော့ကိုက relationship မတည်ဆောက်တတ်တာသိလားအဲ့တော့ကိုသားတကယ်အောင်မြင်ချင်တယ် ready ဖြစ်နေတယ်ဆိုလို့ရှိရင်ဒီမှာရှိတဲ့သူတွေကလည်းကိုမိတ်ဆွေတွေကြီးပဲဟုတ်တယ်မလားဒီမှာရှိတဲ့သူတွေကလည်းကို customer တွေကြီးပဲကို mix တွေကြီးပဲ तू ကစီရောက်နေကိုကဆန်ရောက်နေ okay တော့အဲ့တော့ तू ကစီရောက်နေကိုကဆန်ရောက်နေကိုရှိရဆန်ဝင်မယ် तू ရှိရစီဝင်မယ်အဲကိုက skin care ရောက်နေ तू ကतू ကအထည်ရောက်နေအဲတယောက်နဲ့တယောက်အပြန်အလှန်အားပေးတယ် तू က crystal ရောက်နေကိုကဖန်ဘူးရောက်နေပေါ့နော်တယောက်နဲ့တယောက်အပြန်အလှန်အားပေးတယ်အဲ့တော့ကိုရာတိတက်မြင်တတ်မယ်ဆိုလို့ရှိရင်ဒီမှာတထိုင်နေတဲ့ကို customer 2.4k ရှိတယ်ကဲဒါမှမသိမနေဘူးစစစံသူ့ဘာသူနေတာပဲရီခိုင်ရလဲကိုဟာကိုပဲအီပီရလဲဟင်းဒီထက်လူတွေငါနဲ့ဘာမှမဆိုင်ဆိုင်နဲ့ Abundance Coach မိသားစုဝင်တွေအားလုံးဒီတယောက်နဲ့တယောက်အတိမိတ်ဆွေတွေကြီးပဲတယောက်နဲ့တယောက်အချင်းချင်းကဆက်မာတွေကြီးပဲတယောက်နဲ့တယောက် supporting တွားလို့ရတာတွေကြီးပဲဟောက်မဟုတ်ဒီချက်ကဒါပေမဲ့မေ့နေတယ် relationship တည်ဆောက်ဖို့မေ့နေတယ်စကားတွေပြောဖို့မေ့နေတယ်ဒီချက်လေ YouTube YouTube ကသိပြဿနာမရှိဘူးသိလားအထူးသဖြင့် TikTok နဲ့ Facebook ကအဲနည်းနည်းရှော့ရှိရအဲ့လိုမျိုးသူကလေဘယ်လောက်ထိတောင်ဆိုရင်စကလုံးတီချဲလို့စာသားရေးရင်တောင်မှစာသားရေးရင်တောင်မှတချို့ကဖျက်ချခံထိတာမျိုးတွေရှိတယ်အဲ့လိုမျိုးစာသားကိုတောင်မှသူကတခါတဲ့ AI ကဖန်ထားပြီးသားအရန်နည်းပညာမြင့်တာအော်တီချဲတို့ကပေါ့နော်မယိုးမသားလုပ်လို့မရဘူးအာအလိုပြတော်တော်ကမကွာလုံးဝလေညံအရန်ပြေးတာအဲ့လိုပဲအခုတီတီ application အားလုံးကြည့်ကြတယ်နော်အရန်ကြိုက်ကြတယ်နော်တယောက်နဲ့တယောက်ဟာကာတော့နော်သူတို့ဟာကွာကိုဘာဝါဒနာပါလဲအဲ့ဒီတခုကိုထောက်လိုက်ပြီဆိုတာနဲ့ဟိုကကိုကတချင်းလိုက်ဝါဒနာပါတဲ့လူဆိုလို့ရှိရင်အဲ့ဒီတချင်းနေရယ်စတိုက်ပြပြီကိုကနိပညာဝါဒနာပါတဲ့သူဆိုနိပညာတွေပဲစတိုက်ပြပြီကဲအရန်ဉာဏ်ပညာကြီးမားတဲ့သူတွေပေါင်းဆက်ပြီးတော့တီထွင်ထားတဲ့ဟာတာမန်လူတွေရှင်လို့မရဘူးတော့ master mind နေနေသွားတာလေအပေါင်းတင်းဆက်ဆံရေးမှာတောင့်တင်းနေတဲ့သူကကြီးပွားအောင်မြင်ဖို့အတွက်အရန်လွယ်ပေါင်းတင်းဆက်ဆံရေးအရန်ကောင်းတဲ့သူမိကောင်းစေကောင်းအရန်ပေါ်တဲ့သူကကြီးပွားတိုးတက်ဖို့အတွက်အရန်လွယ်တယ်အဲ့လိုမှမဟုတ်ဘဲနဲ့ပေါင်းတင်းဆက်ဆံရေး
နုငါနဲ့ငါအခြေတလိုက်နဲ့နေမဲ့သူကအရန်ခင်းရင်းနဲ့အလုပ်လုပ်ကြတယ်ဟုတ်မဟုတ်ဒီချက်ကတင်းနဲ့မတက်နိုင်တဲ့သူပါရှင်ရင်းနဲ့ပြန်ဝင်မြှင့်လို့ပြန်ဝင်ပြန်လဲမျှဝေပေးလို့ရမျှဝေပေးစေချင်ပါတယ်ကိုကကိုကိုကိုတတ်မှတ်ပလိုက်တာငါကတင်းတန်းမတက်နိုင်ဘူးငါကတင်းတန်းမတက်နိုင်ဘူးငါကတင်းတန်းမတက်နိုင်ဘူးကဲမဟုတ်ဘူးစိတ်ထဲမှာတက်နေပြီလို့ပဲတွေးလိုက်မတက်နိုင်အောင်ရတယ်ပညာဒါနလိုက်တွေမြမကြီး18ချက်21ရကိုကြီးကိုစိတ်ထဲမှာတက်နေပြီအရာရာတိုင်းကိုငါလုံးနိုင်တယ်ငါမှဆွမ်းအားရှိရဲ့ငါကံကောင်းတဲ့သူလေအဲ့လိုမျိုးတွေးရမယ်မတက်နိုင်လို့ပါရှင့်ကူညီကြပါရှင့်ပေးကမ်းကြပါရှင့် sorry နော်ဒီချက်စကားမှားသွားတယ်ဒီချက်ရဲ့စကားထိကြိုက်သွားစေတယ်ဆိုဒီချက်ထဲမှာ sorry တခါလည်းပြောပါရယ်နော်တခါလည်းပြောပြတာကိုရဲ့စိတ်ဆွမ်းအားကနည်းနေတာကိုပြတာနော်စိတ်ဆွမ်းအောင်အဲ့လိုမနေရဘူး Okay နော်ကိုက single man ပဲဖြစ်ပါစေနောက်တစ်ခုလာပဲဖြစ်ပါစေမုန်းဆိုးမှာပဲဖြစ်ပါစေဘလို့အနေထားမျိုးမှာပဲဖြစ်ပါစေအခုချိန်မှာစီးပွားရေးဘာအဆင်မပြေမှုတွေဖြစ်ပါစေငါအဆင်ပြေနေပြီငါအဆင်ပြေရမယ်ငါအကုန်လုံးလုံနိုင်ရမယ်ဆိုရက်စိတ်ရဲ့ energy နဲ့သွားမှ तू ကပို့ပြီးတော့စစကတန်လိုက်ဓာတ်ရှိပြီးတော့ကိုလိုချင်တဲ့အရာကိုစွမ်းငင်နိုင်တယ်ကို့မှာတန်လိုက်ဓာတ်ရှိမှ तू ကကို့ထက်ဝင်များတယ်တန်လိုက်တက်ရှိရသေးသေးလေးပေါ့နော်ဒီလောက်တော့သေးသေးလေးတန်လိုက်တက်ရှိရတုံးလေးရတန်အကြီးကြီးကိုစွဲငင်နိုင်သလိုပဲကို့မှာအဲ့ဒက်ရှိမှာကိုကနောက်ထပ်အောင်မြင်မှုတွေကိုစွဲငင်နိုင်တယ်ကြီးမားတဲ့ဟာလေးအဲ့လိုမှမဟုတ်ဘဲနဲ့ကိုကကို short ချလိုက်ငါမတော်ဘူးငါမတက်ဘူးငါကံမကောင်းမတက်နိုင်သူပါရှင့်ကျွန်မကိုကူညီချပါရှင့်ကျွန်တော်ကိုကူညီချပါခင်ဗျလှုပ်ချပါခင်ဗျအဲ no မဟုတ်ဘူးတိချက်ဒီမှာပညာဒါနလိုက်တင်တယ်ကိုကူညီချတာအများကြီးပဲဒီမှာမေးကြည့်လိုက်တချို့ဒီ channel မတွေ့ခင်ကအဆင်မပြေပါဘူးเนาะအကုန်လုံးအဆင်ပြေတဲ့သူတွေကြီးပဲမဟုတ်ပါဘူးဒါပေမဲ့ဘာဖြစ်သွားလဲစိတ်ဆွမ်းအားထက်လိုက်တဲ့အခါမှာကိုအကုန်လုံးနိုင်သွားတယ်ဟုတ်မဟုတ်ဒီချက်ပြောတာဟုတ်မဟုတ်အရေးကြီးရယ်เนาะအရေးပြောင်းဖို့တွေအများကြီးရေးကြည့်ရယ်ဒါကြောင့်သေချာလေးကျင့်လို့ပြောတာ18ချက်21ရက်ကို၄ကျင့်စီးပညာဒါနလိုက်တွေကိုများများကြည့်ကိုဆွမ်းအားတွေကိုပြောင်းပြည့်မလားကိုကအဲ့လိုမျိုးဘိတ်ဆိုအဲ့လိုမျိုးဖြစ်နေအောင်ပြောင်းရတာโอเคเนาะတက်နိုင်လာလိမ့်မယ်စိတ်မပူနဲ့အဲ့ဒါကိုမတွေးနဲ့โอเคဒီချက်ပြောလိုက်ပြီငါမလည်းစွမ်းအားရှိရဲအတော့ငါ18ချက်21ရဲ့တရားလိုက်လို့မယ်ပညာဒါနလိုက်တွေကိုငါမင်းများကြည့်မယ်နားလည်းသဘောပေါက်အောင်ငါစိတ်ကိုပြောင်းကြည့်မယ်ငါ energy တွေကိုပြောင်းကြည့်မယ်โอเคကံနေတဖြည်းဖြည်းကောင်းလာအဲ့လိုအေးအေးဆေးဆေးဖြစ်ပြီးမှတက်မနေ့ကတင်တဲ့တက်ကမလည်းမဟုတ်ဘူးဒီချက်ပြောတာတင်တဲ့တက်တဲ့ဆိုတော့ကိုယ့်အတွက် level up တဲ့လူတွေလာတက်တာဒီချက်နဲ့အချိန်ဆက်ထားခြင်းနဲ့သူတွေဒီချက် energy ရခြင်းနဲ့သူတွေโอเคနော်ဒီချက်ပိုလေးကျင့်ခြင်းနဲ့သူတွေဝင်လာတာမိသားစုတွေအချင်းချင်းတွေ့ကျင်ကြတဲ့သူတွေပေါ့โอเคเนาะအဲ့တော့ relationship ကောင်းတဲ့သူကလေဥပမာထားပြောကိုကကိုရဲ့ customer တွေနဲ့ကိုက relationship အရင်ကောင်းတယ်ကောင်းတယ်ဆိုလို့ရှိရင်ဂျားလို့တိုးလို့မရအောင်သိလားကို customer သူများရှိရောက်သွားတယ်အာကို customer ကကိုနဲ့မပတ်သက်တော်ဘူးကို customer အလုခံရတယ်ဘာတွေများတယ်ဆိုတော့ပြောလို့ရှိရင်ကွာအဲ့ဒီ customer နဲ့ကိုကြားမှာခင်မနေလို့အဲ့ကိုကတော့သူတို့နဲ့ပေါင်းသင်းဆက်ဆံရေးကောင်းထားတယ်အရန်ခင်ထားတယ်ဆိုကိုကခင်တဲ့လူရှိမှဝဲမှာပေါ့တခြားဂျားလူတိုးလို့မရဘူးလေသူနဲ့ကုံနဲ့အရန်ခင်နေဂျားလူတိုးလို့မရဘူးလေဂျားလူတိုးလို့ရတယ်ဆိုတော့သူနဲ့ကုံနဲ့အရန်မခင်လို့ပေါ့ရှိရှိရင်လေကိုကဂျားလူဆိုတာနောက်မှလူလေဟုတ်တယ်မလားဒီချက်ပြောတာဟုတ်တယ်ဟုတ်အဲ့တော့โอเคကို့မှာ online ပေါ်မှာဒီလိုမျိုးကြီးကိုကကောင်းကောင်းမွန်မွန်ပေးရှိမရှိအောင်တော့ကိုကပေါင်းတဲ့ဆက်ဆံရေးတွေကောင်းနေတယ်ဆိုလို့ရှိရင်အယောင်ဝယ်တွေကဖြစ်နေတာပဲလေအဲ့ဒါကိုပြောချင်တာဖုန်းတွေနဲ့အချိန်ဆက်တွေဖြစ်နေတာပဲလေအရာရာကိုအရန်ရှင်ပြိုင်နေရတယ်ဈေးတွေမတရားတွေလျှော့ယောင်းနေရတယ်ဈေးကွက်တွေလုနေရတယ်အရန်ပင်ပန်းနေတယ်ဆိုတာကိုကအဲ့ဒီမှာအားမကြီးထားလို့လေအခုအရန်အောင်မြင်နေတဲ့သူအဲ့ဒီပေါင်းတဲ့ဆက်ဆံရေးမှာအရန်အားကြီးထားပြီးတော့အရင်အားကြီးထားပြီလို့သူတို့ကမိကောင်းစီကောင်းနေအရင်များထားပြီအဲ့တော့တိဆောက်လာတာလေဒီချက်တို့ကဟာတနစ်တရရထဲနဲ့တည်ရမလားအုံဖွားမနေ့ကတည်ရသီးစားကြလို့မရဘူးလေဒီနေ့မှတည်ရစီကိုမြေကြီးထဲထည့်တာလေအချိန်ယူရတယ်ပြိုးထောင်ရတယ်ပြူးစုရတယ်စိတ်ရှည်ရတယ်အဲ့တော့ဒီနံပါတ်1အဲ့ဒီဟာကပေါင်းလေးဆက်ဆက်ရန်ကောင်းနေပြီဆိုရင်ဘာရှင်ပြိုင်မှုမှကြောက်စရာမလိုကိုကအမှန်ကန်လုပ်တယ်โอเคသဘောပေါက်တယ်နော်အဲ့ဆိုလို့ရှိရင်သဘောပေါက်ပြီနံပါတ1အချက်အရင်ထိရောက်လိမ့်မယ်ဘယ်နေရာမှာပဲတုံအရင်ထိရောက်ပေါင်းတဲ့ဆက်ဆံရေးကောင်းမှုအတွက်ကတော့ဒါအပြောအဆိုအနေထိုင်အများကြီးပေါ့အဲ့ဒါတွေကတော့လေ့ကျင့်ယူလို့ရတယ်အဲ့တော့နံပါတ်1
အချက်လာပြီဖြစ်နံပါတ်1ကိုနားထောင်ဖို့အတွက် ready ဆိုလို့ရှိရင်222လို့ရိုက်လာပြီတစ်ချက်ပေါ့နော်222ပြီးရင် live play ကိုတခြားလေး share တာဘာကြောင့် share ခိုင်းတာလဲကိုယ့်အတွက်အရေးကြီးတဲ့အရာဒါကိုယ့်အတွက်မှမဟုတ်ကိုမိသားစုအတွက်လည်းအရေးကြီးတယ်ကိုသားသမီးအတွက်လည်းအရေးကြီးရဲ့နော်အခုနိုင်ငံခြားမှာသူများအလုပ်လုပ်နေရတယ်ဆိုလဲဒီ live တွေကအရင်အရေးကြီးရဲ့နော်တည်လာအဲ့ဒါကိုဟာသဘောပေါက်သွားပြီဒီကျဲ okay okay ကျွန်မ TikTok ကိုအပြော်မသုံးတော့ဘူး Facebook ကိုအပြော်မသုံးတော့ဘူးဒီကျဲကျွန်မ YouTube ကိုအပြော်မသုံးတော့ဘူးဒီကျဲကျွန်မဒီ relationship တွေတိစောက်ဖို့အတွက်သုံးတော့မယ်ကျွန်မစီးပွားရေးလုပ်ငန်းတွေအတွက်သုံးတော့မယ်ကျွန်မတည်ယူလေ့လာမှုတွေအတွက်ကျွန်မသုံးတော့မယ်ကျွန်မအကျိုးရှိစွာနဲ့သုံးတော့မယ်အဲ့လိုမျိုးတွေသူကသွားတာ okay နော်ဒီကျဲကသဘောပေါက်လားဒါတိချက်ဒီလေဒီမှာကြည့်နေတဲ့သူတွေအတွက်မိကောင်းဆွေကောင်းတူပဲအဲ့တော့ကို့မှာမိကောင်းဆွေကောင်းတယောက်ရှိခြင်းကကို့ဘဝအတွက်ဘယ်လောက်တက်တာလဲ Happy Money ဆွဲပြီးနောက်တဲ့ငါးလေးဝင်လာပါ Yes တိချက်ရှိကို Happy Money ဆွဲတဲ့သူတွေကတော့တည်တဲ့အတိုင်းပါနော် Happy Money တွေကို့ဆံအောင်အများကြီးပြန်လာပါတယ်ရှင်ဒီချက်အဓိဋ္ဌာန်ထားပြီးသားပါနော်ဘယ်တော့မှမနစ်နာစေရပါဘူးနော်ဒီချက်လည်းအဓိဋ္ဌာန်ထားပြီးသားပါရှင် Okay222 okay 222အဲ့တော့တီချာတို့နံပါတ်1အချက်ကဘာလဲဆိုလို့ရှိရင်ဆုံးရှုံးရမှာကြောက်တဲ့စိတ်ရှိနေအဲ့ဒါအရာရာတိုင်းကိုတားဆီးရတာတားဆီးတာကဆုံးရှုံးရမှာကြောက်တဲ့စိတ်အဲ့တော့ကိုယ်အဆုံးဆုံးတွန်တွဲလိုက်သင်အရာအလုံးထားခဲ့ရမှာဟုတ်တယ်မလားသင်အကုန်စီးတဲ့ဥစ္စာရှိသမျှစီးတဲ့ဥစ္စာအကုန်လုံးသင်အကုန်ထားခဲ့ရမှာအဲ့တွက်ဆုံးရှုံးရမှာမကြောက်နဲ့ဒီချက်ကဘာပါဆုံးရှုံးရမှာကြောက်တဲ့စိတ်တိချေကျမတင်တန်းလေးပြက်လိုက်ရင်တော့ဒီပစံဆုံးရှုံးသွားမယ်ထင်တယ်နော်တိချေတိချေကျမဒါလေးလုံးလိုက်ရင်တော့ကျမဆုံးရှုံးသွားမယ်ထင်တယ်နော်တိချေအယောင်ဝယ်ကဆုံးရှုံးတယ်ဆိုတာမရှိဘူးအယမ်းမရှိဘူးအဲ့တော့အယောင်ဝယ်မှာအရင်နေပြုတ်တယ်ဆုံးရှုံးတယ်ဆိုတာအဓိကဘာလဲဆိုစစောကတိချေပြောတယ်အပေါင်းသင်းမိတ်ဆွေကဏ္ဍကောင်းကောင်းမရှိဘူးမားကတ်တင်းကိုကောင်းကောင်းမကျွမ်းတော့ကိုကအယောင်ဝယ်မဖြစ်ဘူးသူကမားကတ်တင်းကောင်းမှဆေးကောင်းမှာမားကတ်တင်းမကောင်းတော့မားကတ်တင်းကိုဘလူးရန်ကမယ်ဆိုတော့ဆေးမလာအဲ့တော့တီချာတို့ကအလုပ်တွေလုပ်တဲ့နေရာမှာလေနေတိုင်း energy အပြည့်နဲ့လုပ်တတ်ရတာကွာနေတိုင်းတန်လိုက်စွမ်းအားဓာတ်လိုမျိုးနဲ့လုပ်တတ်ရတာဒါပေမဲ့ကိုကတစ်ချိန်လုံးအာရုံနေတယ်တစ်ချိန်လုံးကိုစိတ်ထဲမှာပေါ့နော်ကိုမိုးလျောက်မိုးချုပ်တွေးနေတဲ့အတွေးတွေကိုပြန်ဆန်းစစ်ကြည့်လိုက်နော်အောင်မြင်ဖို့အတွက်တွေးနေတာလားကြာရှုံးဖို့အတွက်တွေးနေတာလားမိုးလျောက်နေမိုးချုပ်ကိုအတွေးကိုပြန်ဆန်းစစ်မိုးလျောက်နေမိုးချုပ်ကိုတွေးနေတဲ့အတွေးကိုပြောနေတဲ့စကားကိုတစ်ချက်လောက်ခဏလေးတွေးကြည့်လိုက်ခုဒီချက်ပြောတဲ့အချိန်မှာဆုံးရှုံးရမှာကြောက်တဲ့စိတ်ဘာလို့ဆုံးရှုံးတာလဲဆိုတော့အဓိကကတော့ကိုယ်မှာတီးတင်းတီးထိုက်တဲ့အရာတွေမတီးတော့ဘာလို့ကိုယ်ဆိုင်ရောင်းမကောင်းနေတာလဲမကရင်မကျွမ်းလို့စေမကျွမ်းလို့ကိုဘလို့ energy နဲ့ brand ကမစလားကိုမသိလို့ကွာမိုးလေးရနေမိုးချုပ်ကိုအာဒီဖြတ်တန်းနေတဲ့ကိုရဲ့စိတ်ကရှုံးဖို့ပဲတွေးနေတာလေစိတ်ညစ်စရာတွေပဲတွေးနေတာလေစိတ်ညစ်စရာတွေပဲပြောနေတာတော့ကရောက်စရာတွေပဲပြောနေတာအခုလက်ရှိပြည်စုံပန်းမှာငါဒီနေ့မှာအကောင်းဆုံးလို့ပဲငါ့အတွက်ဘာလို့အကောင်းဆုံးဖြစ်နိုင်လဲဆိုတဲ့စိတ်မရှိဘူးတော့ကနေပဲအများကြီးအများဆုံးဖြစ်တွေးနေတာပေါ့နော်အဲ့မှာကိုအလုပ်တွေလည်းလက်ဟင်းကုန်တယ်โอเคเนาะซ้องชุ้งมาจောက်တဲ့စိတ်ဘာလို့ซ้องชุ้งတာလဲကိုကไลฟ์လွှင့်လိုက်ရင်ကိုဗီဒီယိုတင်လိုက်ရင်အခုခက်มาကြတော့ဒီချေတို့ကဒီစီးပွားရေးတွေကออฟไลน์มาเนี่ยနေရတော့လေออฟไลน์มาဆိုင်သေးတွေဖြစ်စီဆိုင်ကြီးကြီးဖြစ်စီonline ပေါ်မှာနေရာတစ်ခုရမထားဘူးနံပါတ်တစ်ခုပေါက်မထားဘူးဆိုတော့အဲ့ဆိုင်ကလုံးဝရောင်းမကောင်းအဲ့ဒါဖြစ်တဲ့အတွက်တက်လာတော့ဒါပေမဲ့တက်မလာရေးဘူးဘာကြောင့်လဲကိုယ်နံပါတ်ဖြစ်မှာကြောက်လို့ကိုယ်ဆဲမှာကြောက်လို့ကိုယ်ဖုန်းနံပါတ်တွေကနေပေါက်ဖျက်လူတွေခေါ်မှာကြောက်လို့ဒီချက်ပြောအဲ့ဒီလူတွေကကိုယ်တသက်လုံးခေါ်လို့မရဘူး Viber နဲ့ခေါ်တာပဲဖြစ်ဖြစ် Messenger နဲ့ခေါ်တာပဲဖြစ်ဖြစ် YouTube ဖုန်းကနေခေါ်တာပဲဖြစ်ဖြစ်ဒီချက်တို့က block လိုက်လို့ရတယ် page မှာလည်းသူတို့ကို block လိုက်လို့ရတယ်ဒါပေမဲ့ကြောက်နေတယ်ထွက်မလာရေးဘူးအဲ့တော့ကိုမာတာကိုကအပေါင်းသိမိတ်ဆွေအင်အားတောင်းတင်းတယ်ကိုနေတာထိုင်တာကတိချာမှန်လဲဆိုလို့ရှိရင်နော်ဘလူကမကိုဘာမှလုပ်လို့မရအောင်အွန်လိုင်းပေါ်မှာဘလူမကိုထိလို့မရအောင်ခဏ
ณะเลยเว้ยขณะเลยเว้ยอนาคตเพียงเอาลงเลยอ่ะลงฉินเนาะด่าเลยเว้ยสิอ่ะมวยจีนสุดาเลยซีซั่นนี้อ่ะมั้ยสุดาน่าเลยตัวเลยตัวเอเนจีตัวမျိုးเว้ยเลยไอ้ยังน้องอ่ะจ้ะรอดิเชรุอ่ะชวยรุหัวรุมวยจีอิผิดต้องจ้ะล่ะเลยอะคุณรอบไปจ้ะรอดีเปปาริโอมวยจีอิผิดต้องน่ะเลยဟုတ်တယ်เนาะအဲ့တော့ကိုကိုကိုတွေးကြည့်တွေးကြည့်လိုက်ပေါ့နော်အခုစက်တူတွေဝယ်ထားတယ်ချစ်ချင်းပြန်ရောင်းကျင်နေပြီဘာလို့လဲတခုခုတွေဖြစ်မှာဆိုလို့အရန်နေကြောက်နေတယ်ဟုတ်တယ်မလားစူးစားတစ်ချက်တယောက်တွေးလိုက်တယ်၃ယောက်စက်ဝယ်ထားတယ်ချစ်ချင်းဓာတ်ရုပ်ပြန်ရောင်းထွက်ချင်နေလားဘာလို့လဲဆိုတော့တခုခုဖြစ်သွားမှာဆုံရှုံသွားမှာကြောက်တယ်စိတ်ပေါ့နော်အဲ့တော့ business တွေမှာလည်းတယောက်နဲ့တယောက်ဒီချေတို့က partnership အနေနဲ့ပူပေါင်းပြီးတော့လုပ်တဲ့အခါမှာလဲလုံရင်းလုံရင်းနဲ့တယောက်နဲ့တယောက်မယုံကြည်တော့တဲ့အခါမှာအဲ့လိုမျိုးဖြစ်တာကုန်တာစိတ်ရှုပ်ပြီးတဲ့ light တွေမကြည့်ပြဘူးတကယ်တဲ့စိတ်ရှုပ်ပြီးစိတ်ရှုပ်မှပို့ကြည့်ရမှာအဲ့ဒါမှအေးချမ်းမှာအေးချမ်းမှာအလုပ်တွေလုပ်လို့ရမှာအလုပ်တွေလုပ်မှအောင်မြင်မှာဟုတ်တယ်နော်စိတ်ရှုပ်နေတဲ့စိတ်စိတ်ညစ်နေတဲ့စိတ်ဒေါသထွက်နေတဲ့စိတ်အာတော့ကရောက်နေတဲ့စိတ်စိတ်တက်ကြနေတဲ့စိတ်အဲ့ဒါတွေအလုံးအောင်မြင်မှုကိုတခုမှမပေးဘူးအဲ့တော့ပျော်ရွှင်တဲ့စိတ်တက်ကြွတဲ့စိတ်လှုပ်ချင်ကြင်စိတ်တည်းရှိလှုပ်ချင်ကြင်စိတ်ရှိတဲ့စိတ်เนาะပြီးလို့ရှိရင်ဒီချက်တော့အေးချမ်းနေတဲ့စိတ်အဲ့ဒါပဲသူကအောင်မြင်မှုတွေပေးတာအဲ့ဒါကိုကအရင်ဆုံးပြောင်းရမှာအဲ့လိုပြောင်းလိုက်မှနောက်ကငွေတွေကသူကအင်ကမ်တွေကအရင်တိုးလာတာမရင်ရဲဘူးလေအဲ့ပစ္စည်းတွေထက်ထပ်ပြီးတော့မရင်ရဲဘူးလေဘာလို့လဲပစ္စည်းပုံကြီးကြည့်ပြီးတော့မရောင်းရမှကြောက်တယ်အဲ့အဲ့ပစ္စည်းတွေကငွေပဲအဲ့ပစ္စည်းတွေကထက်လာမှာပဲဒါပေမဲ့ကိုယ်ကိုင်နေတဲ့ brand ကမကောင်းရင်တော့တမျိုးပေါ့နော်ကိုယ်ကိုင်နေတဲ့ brand ကမကောင်းတာမျိုးတွေရှိရယ်ကိုယ်ကိုင်နေတဲ့ brand ကကိုယ့်ဘဝအတွက်မခိုင်မာတာမျိုးတွေရှိရယ်အဲ့အဲ့လိုမျိုးတွေကြာရင်တော့ဒီချက်တော့တမျိုးပေါ့ဒါပေမဲ့ဘလို့ brand ပဲဖြစ်ပါစေကို့မှာတာအရင်အချင်းရှိရယ်ဆိုရင်နော်ရိုးရိုးချီရယ်လေးပဲရောင်းရောင်းဟုတ်ကဲ့အရင်ဈေးကြီးတဲ့တကယ်ကိုမှ luxury brand တွေပဲရောင်းရောင်းအဓိကကို့မှာဒါအရေးအချင်းရှိရယ်ဆိုလို့ရှိရင်ကြိုက်တဲ့ product ကြိုက်တဲ့ဈေးလာကိုကရောင်းထွက်အောင်လုပ်နိုင်တယ်အော်ဒီကျွန်တော်ကဟိုပေါ့နော်အများပြင်းကြတော့ရှင်းပြနေရတယ်ပေါ့နော်အပြစ်ထုတ်ပုံပစ္စည်းတူတဲ့အချင်းချင်းလုပ်ငန်းတူတဲ့အချင်းချင်းအရင်ရှင်းပြနေရတယ်အဲ့ဒါကဘာလို့လဲဆိုလို့ရှိရင်တော့ကို့မှာစစောကသူများတွေထက်ပိုပြီးတော့ထူခြားတဲ့တန်လိုက်တဲ့မရှိဘူးအဲ့တော့โอเคဒါဆိုရင်ဒီချေကြီးသူများတွေတပိုးပြီးတော့ထူချားခြင်းနဲ့ပို့ပြီးတော့အောင်မြင်ခြင်းနဲ့ဒါဒီချေတို့ကရှင်တာမဟုတ်ဘူးကွာဘဝမှာအေးအေးချမ်းချမ်းလေးပဲနေကြတာဘယ်သူနဲ့မှမရှင်ခြင်းဘူးဘယ်သူနဲ့မှမပြိုင်ခြင်းဒီချေလည်းဒီလိုပဲဒီချေအေးအေးစစ်စစ်ပဲအလုပ်တွေဘယ်နေရာမှာပဲလုပ်လို့ဒီချေအ short ပေးတာများတယ်ရှင်လဲရှင်မပြိုင်ဘူးနေရာလည်းမလူဘူးအေးအေးချမ်းချမ်းပဲနေတယ်ဒါပေမဲ့ကိုလုပ်တဲ့အလုပ်တွေကလည်းစာပွားတိုးပြီးတော့အောင်မြင်တယ်ပေါ့နော်စာပွားတိုးပြီးတော့အောင်မြင်တယ်အဲ့တော့တန်လိုက်တက်ပေါ့ဒီချက်မျိုးကျင်တာတန်လိုက်တက်โอเคเนาะအဲ့တော့အဲ့လိုဓာတ်ဖြစ်ဖို့အတွက်ကဒီချက်တော့အသက်စာရှိဖို့လိုတယ်ရိုးသားဖို့လိုတယ်အမဒီချက်ဒီမှာဥပမာလေးတစ်ခုနဲ့ပြောပြမယ်ဒီချက်မှာဆရာကြီးတယောက်ရှိတယ်ပေါ့เนาะအဲ့ဆရာကြီးကအရန်တော်တယ်တော်တဲ့အခါမှာသူ့မှာတင်ရိုးညှုံတန်းနေရှိတယ်သူ့မှာတင်ရိုးညှုံတန်းနေရှိတော့သူ့တပည့်တွေလည်းရှိတယ်အမသူဆရာကြီးကကြတော့ဟိုသူ့ရဲ့ပညာကိုပတ်စံနည်းနည်းလေးနဲ့ပဲအဲပေးတင်တယ်ဒါပေမဲ့သူ့တပည့်တွေကကြတော့သူကလောဘကြီးသွားတယ်လောဘကြီးသွားတဲ့အခါမှာဆရာကြီးရှိရာနီးတွေကိုယူတယ်အဲဒီကျောင်းသားတွေအပေါ်မှာပတ်စံတွေပိုကောက်တယ်ပေါ့လိုအပ်တာလည်းပိုပြီးတော့ကောက်တယ်ပေါ့အဲအဲ့လိုမျိုးတွေရှိတယ်နောက်တစ်ခုကကြတော့ဆရာကြီးကိုအပြစ်ပြောတယ်အပြစ်မြင်တယ်ပေါ့နော်ပြောလို့ရှိလို့ရှိရင်ဟိုတစ္ဆာမရှိတာပေါ့အေးအဲ့လိုမျိုးတွေဖြစ်တယ်အဲ့တော့ပထမအစပိုင်းတော့အဲ့လိုလူတွေကဟုတ်တယ်လို့လို့ ਨੇ ဒါပေမဲ့နောက်ပိုင်းမှာဒုက္ခရောက်သွားတာလေအများကြီးပဲအဲဘလို့ဒုက္ခရောက်တာလဲဆိုတော့စီးပွားတွေမဖြစ်တော့ဘူးစီးပွားဥစ္စာလက်လာပါတွေမတိုးတော့ဘူးသူတို့ဟိုမအောင်မြင်တော့ဘူးပေါ့နော်အဲ့လိုမျိုးတွေဖြစ်တာအော်ဒီချက်တော့ကတစ္ဆာရှိဖို့လို့အသေးအရန်အသေးစိတ်အဲ့တစ္ဆာတရားကအရန်အသေးစိတ်ပဲသိလားအရန်အသေးစိတ်ပဲအော်ကိုကကိုရဲ့စိတ်ကအေးချမ်းနေမှာကိုရဲ့စိတ်ကဘယ်သူနဲ့မပြိုင်မှာအဓိကကိုတီးတင်တီးထိုက်တဲ့အရာတွေတီးရမယ်တင်းနဲ့တင်ထိုက်တဲ့ပညာတွေကိုအဆက်မပြတ်လေ့လာရမယ်เนาะတည်တည်ချာချာစူးစမ်းအထောက်တယ်ဆိုလို့ရှိလို့ရှင်
သူ့အတွက်လည်းစီးစိမ်ဥစ္စာအများကြီးပဲကို့အတွက်လည်းစီးစိမ်ဥစ္စာတွေကအရှံပဲပဲတို့တော့မဟုတ်ဖဲနဲ့ဈေးကွက်ကိုကြောက်နေတယ်ဈေးကွက်ပုံမှာကြောက်နေတယ်အာသူ customer ကိုလူကို customer သူလူအမ်တည်ရမလားအပြိုင်လေးဆွတ်လုတ်တယ်အဲ့လိုလေးလုံနေမှားနေမှားလေပဲအဲ့လိုလေးလုတ်လေမှားလေအဲ့လိုလေးလုတ်လေမှားလေပဲဒီလားတိချပြောတာဘောပါလားပြိုင်လေးမှားလေပဲပြိုင်လေးမှားလေပဲပြိုင်လေးမှားလေပဲโอเค तू မဟုတ်တာလောက်တာ तू အကြောင်းယူသွားကို့လာလူတယ် तू โอเคဒါပေမဲ့ကို့ဘက်ကမှန်နေတယ်ကို့ကကောင်းနေတယ်သူစိတ်ချကို့နောက်ထပ်ကောင်းတဲ့သူတွေရောက်လာတယ်နောက်ထပ်ပိုကောင်းတဲ့ customer တွေနောက်ထပ်ပိုကောင်းတဲ့ပတ်ဝန်းကျင်တွေအကုန်ရောက်လာတယ်ကို့ကသာကောင်းနေမယ်ဆိုလို့ရှိရင်အဲ့ဒီမကောင်းတဲ့ပတ်ဝန်းကျင်ကနေခဏလေးလွင့်ပြီးတော့ကောင်းတဲ့ပတ်ဝန်းကျင်တစ်ခုကိုလေ तू ကအော်တိုရောက်သွားတယ်အဲ့ဒီမကောင်းတဲ့သူတွေကကို့ကိုကန်ထုတ်လိုက်သလိုကောင်းတဲ့နေရာကိုရောက်ဖို့အတွက်တွန်းထုတ်လိုက်သလိုအဲ့လိုဖြစ်သွားတာလူချင်းစိတ်များလို့ထင်တယ်တဲ့စိတ်ကမအေးချမ်းဘူးလေဟုတ်တာပေါ့စိတ်မအေးချမ်းလေလောဘကြီးလေကိုလိုချင်တာလေကကိုလိုချင်တာတွေကမလာလေပဲစိတ်အေးချမ်းနေလေကို့ဘဝထဲမှာမလိုချင်တော့အောင်ကိုသူ့အလိုလိုအရာရာတိုင်းကကို့အတွက်ဖန်တီးထားသလားထင်ရလောက်အောင်မော်ဆန်မှုတွေကအဲ့ဒီမှာဖြစ်လာတာအဲ့တချို့အရာတွေကတော့ပြန်ရှင်းပြဖို့တော်တော်ခက်လိမ့်မယ်ဥပမာတချက်ရုံကန်းမှာဆိုလို့ရှိရင်တချက်ကတစ်ခါတလေမှာတချက်ရုံကန်းထဲမှာတချက်နေတာတချက်စိတ်ထဲမှာပေါ့နော်တခုခုခိုင်းကျင်တယ်ပေါ့ဥပမာရေခွက်ကလေးယူလာပါတော့ပေါ့နော်ရေလေးပေးပါတော့ပေါ့နော်တခုခုခိုင်းကျင်တဲ့အခါမှာဒီချက်ကိုလို့ကိုလုံနေတဲ့အခါမှာဗဇက်ကထွက်ပြီးတော့မပြောပြဘူးကွာသူတို့အတိလာဗဇက်ကထွက်ပြီးတော့အဲယူလာပေးပါအဲဒါလေးလုတ်ပေးပါလို့ဗဇက်ကမပြောပြဘူးသို့တော့သူတို့ကဒီချက်အတန်ကိုကြားတယ်โอเคโอเคဒီချက်ကတဘောပါလားအဲ့တော့အဲ့ဒီမှာဆိုလို့ရှင်ဘာနဲ့တိုင်းမလဲပြန်ပြောပြဖို့အရန်ခက်တယ်ဒီချက်ကိုလို့ကိုလုံနေတာသူတို့ကလည်းသူတို့အလုပ်သူတို့လုံနေတာဒီချက်နဲ့သူတို့နဲ့အဝေးကြီးပဲသူတို့နဲ့အဝေးကြီးပဲအမှဒီချက်စိတ်ထဲမှာပေါ့နော်ဒီချက်ရေးတောက်ချင်တယ်ပေါ့ဒါဥပမာပြောပြတာနော်ဒီချက်ရေးတောက်ချင်တယ်ပေါ့ဒီချက်ကိုတစ်ခုခုလုံပေးစေချင်တယ်တစ်ခုခုလုံပေးစေချင်တယ်အဲ့လိုမျိုးလုံပေးစေချင်တဲ့အခါမှာလေဒီချက်ကဗဇက်ကနေထွက်ပြီးတော့မပြောပြသိရမလားတခါလေးကိုစိတ်ထဲမှာပြောနေတယ်ပေါ့နော်ဒါပေမဲ့ဗဇက်ကထွက်ပြီးတော့မပြောပြလိုက်ဘူးအမပြောပြလိုက်တဲ့အခါမှာဒါပေမဲ့အဲ့ဒီချက်ရဲ့အရာဒီချက်ဒီချက်မှာပြောတဲ့ဟာကိုသူတို့ကကြားတယ်ကြားပြီးတော့ချစ်ချစ်ထွက်လာပြီအမဘာလို့ချင်လို့လဲဘာလို့ချင်လို့လဲကဲစီအဲ့လိုဖြစ်တာအဲ့လိုဖြစ်တာအဲ့တော့လိုချင်တဲ့ယေဒနာလေးတွေပဲဖြစ်ဖြစ်မသိလို့ရှိရင်သူတို့ကကိုရောက်မဲ့အချိန်ကိုစောင့်နေရတယ်လိုချင်တဲ့ချမ်းလိုချင်တဲ့အိမ်လိုချင်တဲ့ကလိုချင်တဲ့အရာမှန်တယ်များဘဝမှာဘသူနဲ့မှရှင်းပြန်စရာမလိုကို့အတွက်ဆိုတာကိုသူတို့ကတီးတန့်ရှိပြီးသားအဲ့ဒီအရာတွေနဲ့ထိုက်တန်ဖို့အတွက်ယတနာတွေအလုံးနဲ့ပြောရင်တော့ယတနာတွေအလုံးနဲ့စိစစ်ဥစ္စာတွေအရာအလုံးနဲ့ထိုက်တန်ဖို့အတွက်ကလောဘမရှိရဘူးရိုးသားရမယ်ကို့ကလောဘပြူးလေမရလေပဲလောဘပြူးလေမရလေပဲဈေးကွက်လူလေမအောင်မြင်လေပဲခဏတော့ဟုတ်တယ်လို့လို့ပေါ့အာသူကအရင်စူးစားတာသူကဈေးကွက်ကိုအရင်လူတက်တာသူကဘယ်လိုမျိုးအပြာအဆိုင်စူးစားတက်တာပေါ့ဟုတ်တယ်လို့လို့ပဲဒါပေမဲ့မဟုတ်ဘူးမှတ်တာမဟုတ်ဘူးအဲ့ဒါတွေကကြတော့လက်တွေ့ဟိုလှုပ်ကြည့်ဘူးတဲ့သူမှသိတာဒါကြောင့်လို့18ချက်21ရက်ကိုလှုပ်ကြည့်တစ္ဆာရှိရှိလို့တော့သင်တန်းထဲမှာသင်တဲ့ဟာတွေတိတိချာချာတစ္ဆာရှိရှိနဲ့လို့ဆိုတာဒီချက်ပြောတာအကြောင်းမဲ့မဟုတ်ဘူးလိုက်လှုပ်တဲ့သူတွေခုကြီးပွားချမ်းသာကြတယ်ဟုတ်အများကြီးပဲ VIP တက်လိုက်တော့3000ချီ VIP တစ်ခါတက်ရင်3000ချီအဲ့အတွက် VIP ကိုလုံးဝမလုပ်ဘူး public comment တွေမှာရှိရယ်နော်သွားကြည့်လိုက် fake account တွေလည်းမဟုတ်ဘူး public comment တွေမှာဘုရှိရယ်အရန်ကိုညံပွင့်ထွက်သွားတယ်ဒီချဲ yes အဲ့လိုမျိုးလေးပဲဖြစ်စေချင်တာဒီချက်ဖြစ်စေချင်တာအဲ့ဒါကွာအပေါ်ရန်လေးတွေဆိုတာထက်သိရမလားအပေါ်ရန်လေးတွေဆိုတာဥပမာအပေါ်ရန်ဆိုတာဘယ်လိုမျိုးလဲဆိုတော့ဟဲဒီချက်အင်ဂျီလေးလှလိုက်တာအဲ့ဒါအပေါ်ရန်
ဟဲ့ဒီချက်ငကလေးလှလိုက်တာလိုချင်လိုက်တာဆိုတာအပေါ်ရံဒါအပြစ်လားမဟုတ်ဘူးအပြစ်မဟုတ်ပါဘူးအပြစ်မဟုတ်ပါဘူးเนาะအဲ့ဒါအပေါ်ရံနေဒါပေမဲ့ဒီချက်တင်ပြီးလိုက်တဲ့နှလုံးသားနဲ့တင်ပြီးလိုက်တဲ့အရာကိုနှလုံးသားနဲ့လက်ခံလိုက်ပြီးတော့ကို့ဘဝမှာရှစ်လျှောက်ပြီးတော့ဘလို့လွတ်သွားရမယ်ဆိုအလင်းလေးလင်းကနေပွင့်ထွက်တာအဲ့ဒါအကောင်းဆုံးပါပဲဒီနေ့ live ကိုဝင်ကြည့်လိုက်တာအဲ့ဒါပြန်သွားပြီအာငါဘာကြီးလုပ်ဖို့လိုနေပါလေအဲ့ဒါပညာပဲလေရွှေကြောပဲလေလောဘကြီးတာတော့မဟုတ်ဘူးလိုအပ်နေတော့လူချင်းစိတ်ကများနေတော့မြညာလေးတော့စိတ်ကရှုပ်နေတယ်အဲ့လိုဖြစ်နေလို့အဲ့ဒါ block ဖြစ်နေတာအဲ့ဒီစိတ်ကိုပြောင်း A channel စိတ်ကိုပြန်ပြောင်းတိချက်ပညာဒါနာ live တွေများများလေးပြန်ကြည့်ပေးနော်တိချက်နဲ့ပြည်ပြီးကအရန်ကိုစိတ်ချမ်းသာနေပါတိချက် yes အဲ့ဒီစိတ်ချမ်းသာမှုကြီးကဘာနဲ့မှလဲလို့မရတဲ့အရာကြီးလေဘလောက်ကောင်းလိုက်လဲစိတ်ချမ်းသာနေပြီဆိုရင်လည်းတန်နေပြီကွာအပြင်ထွက်လိုက်တာနဲ့အပူကနေခဏခဏတွေးပါတိချက် yes အရန်ကောင်းတယ်ပညာတွေရပါတယ်တိချက်ကဒီနေ့ live ကအရန်ကောင်းလားပြည့်တယ်အရန်ကောင်းလားတက်ကလားတန်လားအဲ့တော့ကိုဖြစ်ချင်တဲ့ဘဝကိုပဲကိုခါတာကိုတိဆောက်သူများလှုပ်လို့ live လုပ်တာဘယ်တော့မှမလုံးမိစေနဲ့အဲ့ဒါအမှားကြီးပဲသူများလှုပ်လို့ live လုပ်တယ်သူများ okay သူများကိုရီးယားသွားလို့သွားတယ်သူများထိုင်းသွားလို့သွားတယ်အဲ့လိုမလုပ်ကြဘူးအဲ့လိုမလုပ်ကြဘူးကိုဘာဖြစ်ချင်တာလဲအဲ့ဒါကိုတိတိချာချာလေးယူယူတော့တော့နဲ့လုပ်ကြတယ်ဒီတိုင်း blind ယူတော့နေလို့လည်းမရဥပမာကိုကပကြီးဆရာမထားတော့ကိုကပကြီးဆရာမဟာငါပကြီးပဲဆွဲမယ်ပကြီးပဲဆွဲမယ်ပကြီးပဲဆွဲမယ် okay ယူတော့တာတော့မှန်တယ်ဒါပေမဲ့ဘာလဲဆိုတော့ယူတော့တဲ့နောက်မှာတချေလို့ကခင်းတဲ့အလီအညီတိရမယ်ကိုဒီကိုယူတော့တဲ့အလုပ်ကိုလုပ်နေတဲ့အရာမှာဒီတိုင်းကြီးပဲစီးရဲသွားလို့လည်းမရသေးဘူးလေကိုယူတဲ့အရာနေဝင်ဝင်ရအများကြီးလဲကြံဆောင်တတ်တဲ့သူတယောက်ဖြစ်အောင်လှုပ်ဆောင်တတ်ရမယ်ကိုဆီယမယူတတာမှန်နဲ့ဆီယမယူတတာမှန်နဲ့ဒီချက်တော့ငငယ်တုံးကလို့ပေါ့ယူတတာမှန်နဲ့သို့တော့ကိုယူတဲ့အရာကနေပြီးတော့ကိုဘဝအတွေ့အထောက်အပံ့ဖြစ်အောင်ကိုမိသားစုတွေအတွေ့အထောက်အပံ့ဖြစ်အောင်ကိုကအဲ့ဒါကိုငွေလုတ်တက်တဲ့သူလည်းဖြစ်ရမယ်လေဒီချက်ပြောတာသဘောပါလားအတနေ့တနေ့ကိုကစိတ်တွေဖြစ်စည်းနေတယ်စိတ်တွေတောကရောက်နေတယ်အဲ့လိုတောကရောက်တော့ကိုကဒေါသပါထွက်လာတယ်တောကရောက်တယ်နော်တွေးတယ်မကြိုက်တဲ့အရာတွေများများတွေးတယ်မကောင်းတဲ့အရာတွေများများတွေးတဲ့အခါမှာတောကများတယ်တောကရဲ့နောက်မှာဘာဘာလိုက်လာလဲသူကဒေါသပါလိုက်လာမကျေနပ်တော့ဘူးဘယ်သူမှမကျေနပ်တော့ဘူးကိုခုကိုလည်းမကျေနပ်တော့ဘူးအဲ့ဒီနောက်မှာစိတ်ပူလောင်နေတယ်မပြီးတော့အဲ့ပူလောင်နေတော့ဘာမှအောင်မြင်အောင်လုပ်လို့မရဘူးစဉ်းစားကြည့်လေစိတ်ပူနေတဲ့အချိန်မှာစာလဲဖတ်လို့မရဘူးပြရလဲထိုင်လို့မရဘူးဈေးလဲရောက်လို့မရဘူးလိုက်လဲမလွှင့်ချင်ဗီဒီယိုလဲမရချင်ဘာလို့မှမလုပ်ချင်ဒေါသပဲထွက်နေတယ်အဲ့တော့အောင်မြင်မှုစီသွားတာလားမကောင်းတဲ့ဟာကိုသွားတယ်လားဆက်ပါသဘောပါပြီနော်အော်ကိုအမြဲတမ်းကျေးဇူးတင်ရမယ်အခုဒီနေ့တစ်ချက်ရဲ့ like လေးကိုဝင်ကြည့်လိုက်တဲ့အချိန်မှာအနည်းဆုံးတော့ကိုအခက်ခဲတွေကိုဖြတ်ကျော်နိုင်ခဲ့ပြီโอเคเนาะอคคเคโอผิดจ่อနိုင်သွားပြီဒီနေ့ live လေးဝင်ချစ်နေုံနဲ့ကိုအရင်အသေးဉာဏ်လေးလင်းသွားအဲ့တွေအခက်ခဲများစွာဘူးအမြင့်ချိုဖြတ်နိုင်တဲ့အတွက်ယေရှုတင်ပါတယ်ကိုကိုကိုရေးလာပေးပါအခက်ခဲများစွာဘူးအမြင့်ချိုဖြတ်နိုင်တဲ့အတွက်ယေရှုတင်ပါတယ်အခက်ခဲများစွာဘူးအမြင့်ချိုဖြတ်နိုင်တဲ့အတွက်ယေရှုတင်ပါတယ်စိတ်ကလေးတွေကနေချမရေးခြင်းလဲစိတ်ကလေးတွေကနေပြောအဲ့ abundance coach page ကနေမိကောင်းစေကောင်းနေအများကြီးအခုရရှိနေတထိုင်နေရနေတဲ့အတွက်ကျေးဇူးအရန်တင်ပါတယ် 2.3k လား 2.4k လား okay ကြိုက်တလောက်ကြီးတယောက်ပဲဖြစ်ဖြစ်နှစ်ယောက်ပဲဖြစ်ဖြစ်အဲ့ဒါ abundance coach မိသားစုဝင်တွေတယောက်နဲ့တယောက် okay အဲ့လိုမျိုးပေါင်းသင်းမိတ်ဆွေအကောင်းနေတနေရာနဲ့တထိုင်နေရတဲ့အတွက်ကျေးဇူးတင်ပါတယ်ဒီနေ့ကိုကိုကိုကျဲမဆိုဆောင်းရှောက်နိုင်တဲ့အတွက်ကျေးဇူးတင်ပါတယ်ဒီလိုမျိုးအသိပညာတွေလာရောက်ပြီးတော့ကိုကိုကိုသင်ယူတဲ့အတွက်ကျေးဇူးတင်ပါတယ်အဲ့တော့ကိုယ့်အတွက်ဘာလေးကျေးဇူးတင်လဲစိတ်ထဲကနေကိုကကျေးဇူးတင်တဲ့အရာလေးနဲ့နေတတ်ရမယ်။အဲ့တော့ကိုကစုတ်ဖြတ်လိုက်တာပဲဒီနေ့ကစပြီးတော့ကိုဘဝမှာဘာဖြစ်ရှင်လဲ။ဘာဖြစ်ရှင်လဲ။ကိုဘဝမှာဘာဖြစ်ရှင်လဲ။အဲ့တော့အဲ့ဒီဖြစ်ရှင်တဲ့အရာကိုသွားဖို့အတွက်ကဆက်စွာတစ်ချက်ပြောရဲနှစ်ချက်။ပေါင်းလို့ဆက်ဆံရေးရဲ့နောက်တစ်ခုကဆုံးရှုံးမှာမကြောက်နဲ့။ဘာလို့ဆိုသင်အကုန်လုံးထားခဲ့ရမယ့်အရာတွေ။အောင်မြင်မှုတွေပဲဖြစ်ဖြစ်၊ရွှေငွေကြောက်တံပဒင်းများတွေပဲဖြစ်ဖြစ်၊အိမ်တွေပဲဖြစ်ဖြစ်၊ခြံတွေပဲဖြစ်ဖြစ်မိသားစုတွေပဲကြိုက်တဲ့အရာအားလုံးဒီထားခဲ့ရမှာဖြစ်တယ်။အဲ့ဒီဘာအတွက်ကြောက်နေတာလဲအဲ့တော့ကိုအခုထိမအောင်မြင်သေးတာက
收胸多嘛，交点税呢？收胸多嘛，交点税，哪怕撇多嘛嘞，交点税，阿拉也蛮好面骗你的。阿拉包交税嘞，得给得给交，包嘛交税也蛮好。阿拉过年那一代嘛，阿这边是做啊，那高么做啊？高收那一片楼上多嘞，地里的那个。กูว่าก้าวส่งนี่เพียงลูกสาวตัวเลยสูรุษินีเพราะว่าแต่แต่ด่ากับก้าวมีตามเอร่าลีเป็นตีแก่เซมิลาเนาะมาแค่แค่กว่าแค่แค่นี่แหละกูเยสิเอร่าลีนี่ลาบยังงายาลิสันงาดิวิมาเรชินและคอนกรีตูลิชินส์บ้านเนาะดีเดมีอาสวะแกนแต่ไม่ใช่วิมาสิเนาะอาทิเชียบลัซเซนลูกีระเอร่าลูกีระทิเชียอุดมยูรีลายบีระคำอาทิเชียดีอาร์ดิทีบกันเนี่ยกางชิ้นหนึ่งเราเลยที่อันเป็นแบบว่าเราที่เชฟเบรซิลเราไปแล้วเราขอที่เชฟเบรซิลกูเราจะเนี่ยตัวเรียกจ้าเราตัวว่าตีอะไรบ่เนาะที่เชฟเบรซิลยาอะไรคำว่าตัวว่าผู้กันกางเนี่ยผู้กันกางเนี่ยคำว่าเบสเบสเซนจ่าเรียนนี่ตัวบลูรีกันกางอะไรบลูรียาอะไรสักอย่างกูลายยี่ปีอะคำว่าที่เชฟแอดมินติงกูที่เชฟปั๊บเลยมาเต็มไปข่ายเนี่ยไอ้คำว่าบลูมีผิดตัวอะไรส่วนที่เชฟอันนั้นก็คือมีการส่วนนี้อารมณ์อะไรตัวตีตัวอะไรตัวเข็นตัวอะไรบ่
နေပြီးတော့တင်ပြီးလိုက်တဲ့အခါမှာတခါလေထပ်ပြီးတော့ကြုံညာပြီးသားလေးဖြစ်တယ်အပေါင်းတင်အော်ကိုကလာလာပြီးတော့တင်တင်နေတဲ့အခါမှာနော်အခုဆိုရင်တိပါတယ်တချို့ဆိုလို့ရှင်တိရဝင်ဖတ်တဲ့အခါမှာကိုကသူ့ကိုရင်းနှီးမနေဘူးလားအဲအဲ့ဒါလေကို့အတွက်နော်အဲ့ဒါတိချာတတ်နိုင်တယ်ယူတိချာကူညီပေးတာပဲတိချာနိုင်တဲ့အင်အားနဲ့ပေါ့နော်တိချာလုတ်ပေးနိုင်တဲ့အရာအားလုံးနဲ့ဘက်ပေါင်းစုံတောင်ပေါင်းစုံကနေတိချာကူညီပေးနေတာပဲဟာနော်အဲ့ဒါကိုပြောချင်တာကွာအဲ့ဒါကိုပြောချင်တာအခုနောက်လအတွက်အခွာတွေကလင့်နေပါတိချေလို့ချပေးထားတယ်ပေါ့နော်လင့်နေကိုတခါတည်းတိချေကို join ပေးပါနော်ဘာလို့ဆိုတင်းနှရက်ကလည်းတင်းနှရက်က9ရက်နေဆိုတော့နော်နောက်လလာဆန်းထဲမှာဆိုတော့တိချေတို့ကတင်းနှရက်ကကတ်နေပြီတကယ်တကယ်အကြောင်းလေနော်အဲ့တော့ဂရုထဲမှာကိုကကြိုပြီးတော့လာရောက်နေလိုက်နော်တိချေလိုအပ်တဲ့အရာလေးတွေကိုလည်းကြိုပြီးတော့ပို့စီတင်ပေးထားမှာဖြစ်လို့လင့်ကလေးတွေရတယ်တခါတည်း join ဂရုထဲမှာတခါတည်းနေနော်တင်တန်းရက်မှာစရတယ်ဆိုတာဖြင့်တင်တန်းရက်မှာတင်ပေးတဲ့ live video စပါဒါပေမဲ့အရှိပိုင်းနေမှာလိုအပ်တဲ့အရာလေးတွေကိုဒီချက် post တင်ပြီးတော့ညွှန်ကြားတာမျိုးလေးတွေရှိရပေါ့နော်အဲ့လိုမျိုးလေးတွေရှိတယ်ရှိတတ်တယ်ပေါ့နော်အဲ့ဒါဖြစ်တဲ့အတွက်ကိုက group ထဲမှာရောက်နေစေ link ပြပြီတကယ်လို့ link မရသေးဘူးဒီချက်ကြီး group ထဲမှာမရောက်သေးဘူးဆိုတော့စိုးရင်တော့ကဘာမှမဖြစ်ပါနဲ့ဘာလို့လဲဆိုတော့ဒီချက် admin team ကအရန်စစ်ဆက်ပြီးတော့အရန်စိတ်ရှိပါတယ်အားလုံးကိုသူတို့ရောက်အောင်တည်တည်ချာချာလေးလုပ်ပြီးမှဖြစ်ပါတယ်လို့နော်ဘာဆိုတခါလေးနဲ့ပြုံပြီးတော့ဝင်လိုက်တဲ့အခါမှာဒီချက်တို့ကတဖြည်းဖြည်းနဲ့တေချာလေးစစ်ဆက်ပြီးတော့ဒီအကောင့်တွေဖွင့်ရတာမျိုးရှိတယ်။တချို့ကကြတော့ဟို group ထဲရောက်ပြီးဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်မျိုးတွေလည်းရှိရပါတော့။ group ထဲရောက်ပြီးတော့မထွက်ကြနဲ့လို့နော်။ link လေး group ထဲရောက်နေတဲ့သူတွေရှိပြီလား။ဟုတ်။ group ထဲရောက်နေတဲ့သူတွေ open the door to abundance group ထဲမှာရှိနေတဲ့သူတွေရှိပြီလား။ဒီထဲမှာရှိတယ်ဆိုရင် yes ကိုရေးလာပြီးတချက်ပေါ့နော်။အဲ့2024ရတော့ဒီချက်တို့ကငကားနဲ့ဖြစ်တယ်။တော့ငွေကန်အရင်ကောင်းတယ်။အဲ့တိတိချာချာလေးတာလို့အခုဆိုလို့ရှိရင် January February နှစ်လပဲရှိသေးတယ်။ဘလောက်တောင်မှနော်ကောင်းလဲကြလဲ။နော်အရင်ဒီချက်နဲ့လက်တွဲထားတဲ့သူတွေအရင်ကန်ကောင်းတယ်အရင်နေစီးပွားဖြစ်တယ်။ဟိုတနှစ်တာလုံးတိုင်းတာဆိုတွေးတာကြီးလိုက်တော့ဘလောက်တောင်လဲ။ဟမ်အရင်ဝမ်းသာပါတယ်နော်ပတ်စံနေအများကြီးဝင်ကြတယ်။အများကြီးဝင်ကြတယ်။ Congratulations ပါလို့နော်အော်ဒီနေ့ live play ကအကျိုးရှိတယ်ဆိုလို့ရှိလို့ရှိရင်ကိုဝေါ်ထဲမှာ share ထားလိုက် share ထားတဲ့အတိတ်တွေကကိုပြန်လေ့လာဖို့လူဆိုတာကမိတတ်တယ်။နောက်မိုးလင်းပြီဆိုတာနဲ့အများဆုံးကြည့်တာကိုဝေါ်ကိုကြည့်ရလေ။ကိုဝေါ်ကိုကြည့်တဲ့အခါမှာ teacher post လေးကိုမြင်လိုက်တဲ့အခါမှာမနေ့ဆိုရင်နိုင်ရွက်တနားရီတော့ကြည့် okay ပြီးရင်18ချက်21ရက်ကိုတင်ချလိုက်။အိုးအဲ့ဒီနေ့မှာ energy အပြည့်နဲ့ကိုကလှုပ်လိုက်တယ်ဆိုလို့ရှိရင်အော်တစ်နှစ်လောက်ကြိုးစားမယ့်အရာတစ်လနဲ့ရတယ်။ဟုတ်တယ်နော်10နှစ်လောက်ကြိုးစားမယ့်အရာကိုကတစ်နှစ်နဲ့2နှစ်လောက်နဲ့အောင်မြင်တယ်။အဲ့ဒါကိုပြောချက်ပါโอเคเนาะแต่จังหวะมะมิเมลิโอเนี่ยติติชาๆเลยลงป่ะลงมาจ่ายให้เนี่ยดีนี้ไลฟ์กูติชาตะมาเว้ยอสงตัดไปอ่ะสิอะคุณโนမျိုးวนยောက်ชิชุไปตะอุเตียวชินสิโกยแจมมาชินเสิกชันตาชินเนี่ยปิสุจ๋าบาสิปิสุจ๋าว่าลุต้าได้พวกอ่ะกูปั่นเสร็จจ๋าบาสิไม่ชิหูตัวสกาโกไม่จ้ายะตัวปกปู่เนี่ยผิดจ๋าบาสิลูกติเชก็สุตองไปบาเลยเนาะอารมณ์ตะตา